့မှာကျမနှုတ်ခွန်းတော့ပြောဖွင့်တယ်ကျမတော့ဆုတောင်းတယ်ဖခင်နဲ့ကျမအချိန်ယူတယ်ဒီနေ့ဂျာနာပရိနဲ့မနက်ကတထူးဆန်းဆန်းเนาะအဲ့ဒီမနက်မှာကျမကเนาะအိတ်ပြီးမှပေါ့เนาะထထလာချင်းနွန်းနွန်းလာချင်းမှာဖခင်ကကျမကိုစကားတခုပြောတာဖြစ်တယ်အဲ့ဒီကဘာလဲဆိုရင်အရန်နဲ့အတိုက်ပြောင်းမှာတဲ့ကျမလည်းစဉ်းစားဖခင်မနက်ထထလာချင်းမျက်စိနှလုံးပွင့်လာနဲ့ဖခင်ကကျမကိုစကားပြောတယ်အရန်အတိုက်ပြောင်းမှာဟာဘာကြီးလဲနော်အတိုက်ပြောင်းပါဆိုတော့ဗာလဲကျမကအိမ်ပြောင်းရတော့မှလားပေါ့ဘာလို့ရမှာလဲပေါ့နော်ကျမယူပါယုံရထားတယ်နော်ဖခင်တစ်ခါကျမကိုပြီးခဲ့တဲ့ဒီလီဒါကမ်တုံးကညမှာလဲဖခင်တစ်ခါကျမကိုစကားပြောတယ်အိမ်မအားဖြင့်ကျမရဲ့ passport မှာထိုင်းနိုင်ငံတွားရမယ်ဆိုပြီးတော့ကျမကိုပါမစ်ပေးတယ်ဆိုပြီးတော့ကျမအိမ်မရထားတယ်အဲ့နဲ့အားကျမနော်ထိုင်းနိုင်ငံမှာတွားရမရှင်တော့စရမှာလား church planning တော့လုပ်ရမှာလားဆိုပြီးကျမကအရင်ကအသည့်ဖြစ်နေတာအဲ့ဒီမနက်မှာကျမကိုဖခင်ကစကားပြောတယ်အဲ့ရအတိုက်ပြောင်းသွားလို့ပြောတဲ့အခါမှာဟာဖခင်ကကျမကိုထိုင်းကိုသွားခိုင်းစေချင်တာလားမို့အဲ့ကလူတွေကိုကျမပြုစုရမှာလားဖခင်ကကျမကိုဘာပြောနေလဲပေါ့တနေ့ကအဲ့ဒီစကားကကျမအထင်မှာလွှမ်းမိုးပြီးမှတချိန်ဘယ်လိုမျိုးပဲအဲ့ဒါကိုပဲကျမစဉ်းစားနေတာဖြစ်တယ်ထမင်းစားရင်လည်းဒီစိတ်ပဲဟလားနော်ဟိုအလုံးလည်းဒီစိတ်ပဲအဲ့ဒီအရာကကျမထဲကပြည့်နေအဲ့နဲ့ကျမညနေကြတော့ကျမကစုလဲတောင်းတယ်ပေါ့နော်အဲ့ညမှာကျမဆီမဆန်နဲ့စကားပြောဆီမဖခင်တကယ်ကျမကိုစကားပြောတယ်မနဲ့ထထလာချင်းမျက်စိပွင့်လာနဲ့ဖခင်ကအရင်နေအတိုက်ပြောင်းရမယ်အဲ့လိုပြောတယ်လို့ဖခင်ကျမကိုပြောတယ်ဆိုပြီးကျမဆီမဆန်ကိုပြောပြတယ်အဲ့နဲ့ဆီမဆန်ကပြောဖခင်ကနင့်ကိုတဲ့တတိမမွာအလုတ်ကိုမလုတ်စေချင်တော့ဘူးတဲ့ကြီးမားတဲ့အလုတ်ကိုလုတ်ပါတဲ့ဟာလေလုယာအာမင်အဲ့နဲ့ကျမအထင်မှာဘာခံစားရသော်ဟုတ်တယ်ဒီကာလမှာကျမကယနေ့တိတ်တိတ်မမွာအလုပ်တွေကိုလုပ်နေဖို့မဟုတ်တော့ယနေ့ဖခင်တကယ်ကျမတို့ကိုကြီးမားတဲ့အလုပ်ကိုလုပ်ဖို့ဖခင်တကယ်စကားပြောနေတာဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်ဒီနေ့မှာကျမပေးချင်တဲ့ခေါင်းစဉ်ကအတိုက်ပြောင်းပါဖခင်တကယ်ကျမကိုစကားပြောပြီးဆိုတေချာပေါ့အသင်းတော်မှာရှိတဲ့အသင်းတို့အသင်းသားတွေလည်းဖခင်ကယနေ့ကြီးမားတဲ့အလုပ်ကိုလုပ်စေချင်တယ်အာမင်ဒါကြောင့်မို့ဒီမှာရှိရင်ညကိုမာမဒီနေ့တော့ကပတ်တော်အရေးအကြီးရေနော်အစအဆုံးတေချာနားထောင်ဖို့လိုအပ်တယ်။ယနေ့ဒီနောက်ကပတ်တော်ကတင့်ဘွားကိုလုံးဝ changes ဖြစ်စေမယ်။ကျမယုံကြည်တယ်။ကျမအာမခံတယ်။ဒါဖျားပြောလို့ဖြစ်တယ်။တင့်ကိုဖျားတဲ့စကားပြောရင်ယနေ့ဖျားတဲ့ခင်ကယနေ့စကားပြောအလာပါတလာပါပဲအမြဲပြောတဲ့ဖျားမဟုတ်ဘူး။ဖျားတဲ့စကားပြောရင်လာမယ့်9နဲ့အတွက်လာမယ့်10နဲ့အတွက်လာမယ့်15နဲ့အတွက်လာမယ့်20အတွက်ချုပ်ပြောမှဖြစ်တယ်။Hallelujah. Amen. ဒါကြောင့်မိတ်ဆွေယနေ့အတိုက်ပြောင်းဖို့လိုပြီ။ Amen. ဘေးကလူပြောတဲ့အတိုက်ပြောင်းဖို့လိုပြီ။ Hallelujah. Amen. ကျမတို့အရောက်ချင်းစီတဲ့ဟာအတိုက်ပြောင်းဖို့လိုအပ်ပြီ။ဒီနေ့အတိုက်ဘယ်လိုမျိုးပြောင်းမလဲဆိုတဲ့အရာကိုကျမအသေးစိတ်ပြောပြမယ်ဒီနေ့မှာ။ Wow. Hallelujah. Amen. မိတ်ဆွေကျမယုံကြည်တယ်။ယနေ့သင်ဒီနေ့တော့ကပတ်တော့ကြားပြီးကြတဲ့နေ့သင်ဟာနော်အတိုက်ပြောင်းတော့မယ်။ Amen. အတိုက်ပြောင်းလို့ပြောပါလို့အတိုက်ပြောင်းရမယ်လို့ပြောတဲ့အခါမှာအထုပ်ပိုးပြင်ပြီးမှနော်တခြားနေရာရွှေ့ဖို့အိမ်ပြောင်းဖို့ကျမပြောနေတာမဟုတ်ပါဘူး။ဒီနေ့တော့ကပတ်တော့တေချာနားထောင်အတိုက်ပြောင်းမှဆိုဘလို့ပုံစံနဲ့ကျမတို့ပြောင်းရမလဲ။ကျမတို့အသက်တာထဲမှာဖခင်တခင်ကဘာတွေကိုပြောင်းစေချင်လဲဆိုတာကိုကျမအသေးစိတ်ပြောပြသွားမှာဖြစ်တယ်။ Okay. အရင်ဆုံးကျမတို့အတိုက်ပြောင်းမှလို့ပြောတဲ့ခါမှာကျမတို့လူတိုင်းရဲ့အသက်တာထဲမှာယနေ့နော်ပုံစံ၃ခုနဲ့အလုံးလုံးနေကြတာဖြစ်တယ်လူတော်တော်များများကပထမအဦးဆုံးလူကတော့ဘယ်လိုမျိုးပုံစံလဲဆိုရင် bad walk လို့ပြောတယ်ယနေ့မကောင်းတဲ့အလုပ်ကိုလုပ်ပြီးမှရှင်းလင်းနေကြတဲ့လူတွေဖြစ်တယ်နောက်ဒုတိယတစ်ခုကတော့ good walk လို့ပြောပြီးမှကောင်းတဲ့အလုပ်ကိုလုပ်ပြီးမှရှင်းလင်းနေကြတဲ့သူဖြစ်တယ်နောက်ဆုံးတစ်ခုကတော့ဘာလဲဆို great walk လို့ပြောတယ်ကြီးမြတ်တဲ့အလုပ်ကိုလုပ်ပြီးမှရှင်းလဲတဲ့သူဖြစ်တယ်ဒီနေ့ကျမတို့လူတော်တော်များများကမောင်အခုပြောမယ်ဆိုရင်ဒီ၃ခုထဲမှာကျမတို့ဒီဖျားချောင်းလာတက်တဲ့ညီကိုမောင်မတွေနော် Facebook မှာပါဝင်တဲ့ညီကိုမောင်မတွေ DMC အသင်းတို့တင်သားတွေကတော့ backwalk ထဲမှာမပါတော့ဘူးအာမင်အဲ့နေနော် update ဖြစ်နေပြီအာမင် update ဖြစ်လို့လဲတင်ဖျားချောင်းရောက်နေတာလေဟုတ်တယ်မလားအဲ့ဆိုတော့ကျမတို့ကဘာဖြစ်နေပြီလဲဆိုရင် good walk လို့ပြောတဲ့ကောင်းတဲ့နေရာမှာအလုံးလုံးနေတဲ့သူတွေဖြစ်နေပြီဟုတ်လားကိုကိုကလည်းယုံကြည်နာဟုတ်တယ်အာမင်ဒီနေ့ဖျားချောင်းလာတဲ့သူကတော့ great work နဲ့ပဲကိုသွားရတော့မယ် hallelujah အာမင်ဒီနေ့ကျမတို့ကဒီနေ့ good work မှာချင်လေတာများနေပြီ great work ကိုသွားဖို့လိုအပ်ပြီကဘာပေါ်မှာတဲ့ကျမတို့ပြက်မြကျမတို့ကြည့်တဲ့အခါမှာတဲ့လူတော်တော်များများကားတဲ့0ကနေကျမတို့40အထိပေါ့နော်တစ်ကနေ40
လူအတော်တော်များများကပါလေဆို bad word မကောင်းတဲ့အလုပ်တွေနဲ့ပဲလုံနေကြတယ်တဲ့ဒီနေ့မကောင်းတဲ့အလုပ်လို့ပြောတဲ့အခါမှာကျမတို့ပတ်ဝန်းကျင်တွေမှာကျမတို့နိုင်ငံတွေမှာမြင်တွေ့ရမှာပါမကောင်းတာလက်ပေးလက်ယူလုပ်တဲ့အရာတွေဟုတ်လားပြီးရင်မတရားသူတစ်ပါးကိုအနိုင်ကျင့်တဲ့အရာတွေဟုတ်လားမကောင်းတဲ့အရာတခိုးတည်းများတယ်ဟုတ်လားမကောင်းတဲ့လုပ်ငန်းတွေလုပ်ပြီးမှကျင်လင်နေတယ်လို့40% ရှိတယ် 0 ကနေ 40% ရှိတယ်ပြီးတော့ကျမတို့ 50 ကနေ 80 ကတော့ good work လို့ခေါ်တဲ့ကောင်းတဲ့အလုပ်နဲ့ကျင်လင်နေကြတယ်ပြောမယ်ဆိုရင်အလုပ်ကိုတစ္ဆာရှိရှိလုပ်တယ်เนาะချေချိုးစစလေးတော့လုပ်တယ်ဟုတ်လားပြောမယ်ဆိုရင်အာကို့အတွက်ပဲမဟုတ်လားတဲ့ customer တွေကောင်းဖို့အတွက်အကောင်းဆုံး service တွေပေးကြတယ်เนาะချေချိုးစစကိုရဲ့လုပ်ငန်းတိုင်းမှာလုံဆောင်နေကြတာဖြစ်တယ်ဒါပေမဲ့20% လောက်ကပဲ great work ကိုလုပ်နေကြတာဖြစ်တယ် great work 20% ဆိုအရင်နေတဲ့ပမာဏဖြစ်ပါတယ်အဲ့ဒီလူတွေကတော့ဘာလို့လို့လဲရှိကြလဲဆိုရင်လာမဲ့9နှစ်အတွက်လာမဲ့10နှစ်အတွက်လုပ်ပြီးမှတိုင်းနဲ့ပြည်နဲ့လူမျိုးကပါအတွက်အလုပ်လုပ်နေတဲ့သူဖြစ်တယ်ဒီနေ့ဒီယောစီမာပါဝင်တဲ့အသင်းတို့တင်သားတွေကိုဖယားရခင်ကနော် good work မှာပဲမချိနဲ့စေချင်ဘူး great work မှာသွားစေချင်တယ်အာမင်ဒါကြောင့်ဒီနေ့မှာဒီမှာရှိရညီကိုမောင်မားတွေကျမတို့အားလုံးဒီအချိန်ဒီကာလမှာကျမတို့က great work နဲ့ပဲတော့ ship လုပ်ရမယ့်အချိန်ဖြစ်တယ်။ယနေ့ဆရာတွေဆရာမတွေအများနဲ့ပြောရင် dimension ပြောင်းရတော့မယ်။ဟုတ်လား။ဟုတ်တယ် dimension ပြောင်းရတော့မယ်ကျမတို့ level ပြောင်းရတော့မယ်။ယနေ့ကျမတို့အခုအရွယ်မှာကျမတို့ကယနေ့ great work ကိုကျမတို့စပြီးမှ step မလုပ်ထားဘူးဆိုရင်အများကြီးနောက်ကျလိမ့်မယ်။ကျမတို့အခုကလေးနဲ့စတင်ပြီးခြေလန်းလန်းရတော့မယ်။အခုကလေးကျမတို့ခြေလန်းမလန်းထားဘူးဆိုရင်နောက်လေကျမတို့ကလန်းတော့မှာမဟုတ်။အခုကျမတို့အတင်းတော့မှာကျမတို့စပြီးမှဒီမှာရှေ့ညကိုပါတော့ခြေလန်းလန်းရအောင် great work နဲ့ပဲတဲ့ကိုစတင်ပြီးခြေလန်းလန်းဖို့လိုအပ်နေပြီ။အာမင်။ဒါကြောင့်ကျမဒီမှာရှေ့ညကိုမှန်မာရီကိုဒီနေ့ကျမတို့အဲ့ဒီတုံးစင်ထဲမှာဘသူတွေလဲကျန်းစာထဲမှာကျင်လဲခဲ့လဲဆိုတာကျမပြောပြချင်တယ်။ကျန်းစာကိုကျမတို့သူကကြည့်ရအောင်။အဲကျန်းစာမှာကျမတို့ဘသူအကြောင်းကိုကျမတို့တွေ့ရပါလဲဆိုရင်ကျမ်းစာကိုကျမတို့ကြည့်ရအောင်ယနေ့မဿဲခန်းကြီး4အငယ်18ကနေ20အထိကျမတို့အတူကြည့်တူတူကကြည့်အောင်မဿဲခန်းကြီး4အငယ်18ကနေ20အထိကျမတို့တူတူကဖတ်ရအောင်โอเคကျမတို့တွေ့ပြီဆိုတူတူကဖတ်ရအောင်3နဲ့3ကျွတော်မူစဉ်ပေထရုဟူ၍ခေါ်ဝေါ်တော်ရှိမုန်နှင့်အင်ဒရေညီအကို၂ယောက်တို့တင်ရဖြစ်၍အိုင်တွင်ပိုက်ကွန်ဖြန်းချဒီကိုမြင်တော်မူလေထိုသူတို့အားငါနောက်တို့လိုက်ကြလောတင်တို့ဒီလူကိုများတော်တငါရယ်ဖြစ်စေခြင်းကငါပြုတ်မိဟုအမိန်တော်ရှိလေတော့ထိုသူတို့ဒီချက်ချင်းပိုက်ကွန်ကိုစွန့်ပြစ်၍နောက်တော်တို့လိုက်ကြ၏โอเคကျေးဇူးများတဲ့နောက်ထပ်ကျမ်းစာတစ်ပိုက်ကိုလည်းကျွန်မဖတ်စေချင်တာဖြစ်တယ်။ယင်းနဲ့ဓမ္မရာဇဝင်တတိယဆောင်အခန်းကြီး19အငယ်26ကနေကျွန်မ21ထိဖတ်စေချင်တယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး19အငယ်19ကနေ21ထိโอเคကျမတို့သူကတွေ့ပြီဆိုသူကဖတ်ရအောင်တင်းနေတုံးထိုအယမအေလိယဒီတွားပြီးလေနွားငါရှင်နဲ့လေထွန်လက်နောက်ဆုံးနွားငါရှင်ကိုကောတိုင်းတိုက်၍အေလိရှေလေနွားတို့ကိုပစ်ထား၍အေလိယာနောက်တို့လိုက်လေအစ်နှုတ်ဒီမိဘကိုနမ်းပါရစေတို့ပြီးမှကိုတော်နောက်တို့လိုက်ပါမည်ဟုအခွင့်တောင်းလေအေလိယာကပြန်တွားလောငါဒီတင်၌အပေတို့ပြုတ်ပြီသနည်းဟုဆိုတော့အေလိရှေဒီပြန်တွား၍နွားတရှင်ကိုတတ်ပြီးမှနွားတားကိုလဲထွန်းတော့သစာနဲ့ပြုတ်၍လူများတို့အားကျွေးလေထို့ပြီးမှထား၍အေလိယာနောက်တို့လိုက်လေလက်ထောက်ဖြစ်လေဟာလေလုယာဒီနေရာမှာကျမဒီနေ့ပြောသွားတဲ့လူနှစ်ယောက်အကြောင်းကတော့ပေထရုနဲ့ကျမတို့ပြောမယ်ဆိုရင်အေလိရှေဖြစ်တယ်ဒီနေရာမှာခဏတော့ကျွန်တော်ကျမ်းစာဖတ်တဲ့အခါမှာပေထရုကသူလုံနေတဲ့အလုပ်ကမကောင်းဘူးလားကောင်းတယ်ပေထရုဘာလို့လုံနေလဲငါဖမ်းတယ်ဟုတ်တယ်တငါတယ်ဖြစ်တယ်ပြောမယ်ဆိုရင် तू ဟာတငါတယ်ဖြစ်တယ်အလုပ်လုံနေတယ် तू ဟာ family ရှိတယ်ပြီးတော့သူ့ရဲ့မိသားစုအတွက် तू ဟာအလုပ်ကိုကြိုးကြိုးစားစားလုပ်တဲ့ပေထရုတယောက်ဖြစ်တယ်ဟုတ်လား
ဟုတ်တယ်ယင်းနေ့ဒီနေပေမှာကျမဒီမှာရှေ့ညကိုမောင်မတွေမြင်စေချင်တယ်ပေတရုကသူကဘယ်နေပေမှာသူချစ်လဲနေလဲဆိုရင်ယင်းနေ့ကျမတို့နော် good work လို့ခေါ်တဲ့ကောင်းတဲ့အလုပ်မှာလှုပ်ချင်းမှသူချင်းလဲနေတယ် back work တော့မပြောတော့ဘူးเนาะ back work ကတော့အားလုံးကတော့သိပြီးသားဟုတ်လားမကောင်းတာတော့ဒီထဲမှာဘယ်သူကမလှုပ်တော့ဘူးဆိုတော့เนาะ back work ကတော့မပြောတော့ဘူး good work ကိုပြောချင်တယ်ဒီနားမှာပေတရုကသူ့ရဲ့အလုပ်မှာသူဟာချိုးချိုးဆဆလှုပ်နေရတူဖြစ်တယ်သူဟာသူ့ရဲ့မိသားစုကိုတာဝန်ယူပြီးမှရှာကျွေးနေတဲ့လူလည်းဖြစ်တယ်เนาะပြောမယ်ဆိုရင်ယနေ့သူဟာတာမန်အလုပ်လုပ်တဲ့သူပဲမဟုတ်အလုပ်ထဲမှာကိုချိုးချိုးဆဆအလုပ်လုပ်နေတယ်ဆိုတော့ကျွန်တော်တို့မြင်တွေ့ရတယ်အဲ့ဒီမှာဘယ်သူလဲတွေ့ရလဲဆိုအဲ့ဒီရှဲကလည်းနွားငါရှင်ဆိုတာစံစာထဲမှာအင်္ဂလိပ်လို့ဆိုရင်နော်ကျွန်မတို့နွားကိုတကောင်ပဲမဟုတ်ဘူးနော်နွားငါရှင်လို့ပြောမှာနွား12ကောင်ထုံနေတူဖြစ်တယ်ကျွန်မတို့ပြောမယ်ဆိုရင်ဘယ်လိုပြောမလဲဟိုတာမန်အလုတ်ပဲလုတ်တဲ့သူမဟုတ်ဘူးသူကပြောမယ်ဆိုအယမ်းကိုကြိုးစားပြီးမှနော်လေထုံနေတူဖြစ်ပါတယ်လေတမားဖြစ်ပါတယ်အဲ့ဒီရှဲကတော့အိမ်ထောင်တော့မရှိဘူးနော်သူကတော့ single ဖြစ်တယ်ပြီးတော့သူကဘာလုပ်လဲဆိုသူ့ရဲ့မိသားစုတွေကိုသူကရှာကျွေးတဲ့လူငယ်တစ်ယောက်ဖြစ်တယ်ဒီနေရာမှာပေတရုရဲ့အသက်တာကိုလည်းကြည့်မယ်ဆိုရင်ယနေ့သူကမိသားစုအတွက်သူကအလုတ်ကြိုးစားတဲ့သူဖြစ်တယ်အဲ့ဒီရှဲကိုလည်းကြည့်မယ်ဆိုရင်သူဟာလူငယ်တယောက်ဖြစ်တယ်သူ့ရဲ့မိသားစုအဖေမေတွေကိုဘာဖြစ်လဲရှာကျွေးတဲ့လူတယောက်ဖြစ်တယ်ဒီမှာကျမတို့နဲ့မတူဘူးလားတူတယ်နော်တူတယ်အဲ့ဒီအခါမှာအရန်ထူးဆန်းတာကရာပါဘာလို့ဆိုဖယားအတန်ရောက်လာတယ်ဖယားအတန်ရောက်လာတယ်ယနေ့ယေရှုကပြောတယ်ဘာပြောလဲပေတရုနဲ့အင်ဒရေးနဲ့ငါနောက်လိုက်ခဲတယ်လူကုန်များတဲ့တငါတယ်ဖြစ်စေမယ်ဆိုရင်ဖယားအတန်ကြားတယ်ဖယားအတန်ကြားတဲ့အခါမှာသူကဘာလုပ်လဲဆိုသူ့ရဲ့အလုပ်တွေကိုစွန့်ပြီးမှဖယားနောက်ကိုလိုက်တယ်ဆိုတာတွေ့ရတယ်အေလိယရဲ့တက်တာမှာလဲ sorry အေလိရှေ့ရဲ့တက်တာမှာလဲအေလိယကသူ့ရဲ့ဝတ်လုံလာတင်တဲ့အခါမှာသူ့အထဲမှာသူဟာပါးနဲ့တဲ့လူတယောက်ဖြစ်ပါတယ်တာမန်လူမဟုတ်ဟုတ်လားဖယားရဲ့လူတို့ဘဝဝင့်လုံတင်တဲ့အခါမှာတို့ထဲမှာယနေ့နားလေတဲ့အရာကငါဒီကာလမှာ good work ထဲမှာပဲငါကျင်လေလို့အလုပ်လုပ်ရမှာမဟုတ်တော့ဘူး great work ကိုငါ ship လုပ်ရတော့မယ်အာမင်ဒါကြောင့်မို့သူပါလို့လဲဆိုရင်အေလိယနောက်ကိုသူကဖြစ်တယ် light ဖို့ရတဲ့သူ့ရဲ့နွားတဲ့ငါရှင်းတဲ့နော်ပြောမယ်ဆိုသူ့ရဲ့လေထုံတဲ့ပစ္စည်းအားလုံးချက်ပြုတ်ပြီးမှနော်တကယ်ချင်းနေအားလုံးကိုနော်ပြောမယ်ဆိုရင်ပျော်ပွဲရှင်ပွဲလုပ်ပေးလိုက်တယ်နော်ချွေးမွေးလိုက်တယ်ပြီးတော့သူကဘုဒ္ဓနာကို like လဲဆိုတော့အေလိယနောက်ကိုလိုက်ပြီးလက်ထောက်လုပ်တယ်တဲ့မိတ်ဆွေလက်ထောက်ဆိုတာကတရက်ကြာရင်ဖျားတခင်ကယနေ့သူ့ကို leader ဖြစ်လာဖို့ဖြစ်တယ်အဲ့ဒီမှာရှင်ညီကောင်မတွေကယနေ့ဖျားတခင်အတန်ချားလိုက်အစီခံဖို့ရတဲ့လိုအပ်တယ်တင်ကိုဖျားတခင်ကဘေးနေရခေါ်လဲဘေးနေပေမှာတင်ကိုဖျားတခင်ကစခေါ်နေပြီလေပြောင်းလဲလှုပ်ဖွေနေဖျားတခင်ခေါ်နေပြီလေအဲ့မှာကျမတို့ကစတင်ပြီးအစေခံဖို့လိုအပ်တယ်လက်ထောက်စွာတရေကြရင်ခေါင်းဆောင်ဖြစ်လာဖို့ဖြစ်တယ်ဟာလေလုယာတစ်ချိန်လုံးတသက်လုံးတော့လက်ထောက်ဖို့ဖျားတခင်တင်ကိုခေါ်ထားတာမဟုတ်ဘူးတရေရကြတော့ယနေ့ခေါင်းဆောင်ဖြစ်လာမှာဖြစ်တယ်အဲ့တော့တဘောပေါက်ဖို့လိုတယ်အကင်းပါဖို့လိုအပ်တယ်အေလိရှာဘာဖြစ်လဲသူ့ဖုရားသူကသူ့အထဲမှာဖုရားတန်ကြားတယ်အေလိယနောက်ကိုသူလိုက်တဲ့အခါမှာသူဘာလုပ်လဲဆိုရင်အချိန်တစ်ခုတော့ရှိတယ်သူလိုက်ရတယ်ဒါပေမဲ့အချိန်တစ်ခုရောက်ရင်သူ့တရအထဲမှာဖုရားကသူ့ကိုသုံးမယ်ဆိုတော့သူတိပြီးမှသူလိုက်ခဲ့တာဖြစ်တယ်ဒီနေ့ကျမတို့အယောက်ချင်းစီတရအထဲမှာလဲယနေ့တင်ဟာ back walk မှာတင်မနေတော့ဘူး good walk ဆိုတဲ့ကောင်းတဲ့အလုပ်လုပ်ချင်းကောင်းတဲ့နေပေမှာတင်နေနေပြီးမှဒီလောက်နဲ့မကျေနပ်ပါနဲ့အမြဲတမ်းတင်ဖုရားတန်ကိုနားထောင်နေပါGreat work ကိုတင် ship ဖို့လိုအပ်နေပြီဖြစ်တယ် hallelujah amen ဒါကြောင့်ဒီနေ့ဒီနေရာမှာလာတဲ့ညီကောင်မတွေကျမပြောပြချင်တဲ့အရာကယနေ့အဆင့်၃ဆင့်ထဲမှာယနေ့ကျမတို့ကဒုတိယအဆင့်မှာပဲနေနေကြတယ်ကျမတို့ကတတိယအဆင့်နောက်တစ်ဆင့် great work ဆိုတဲ့အဆင့်ကိုကျမတို့သွားဖို့ပြရလို့ရှိတယ် amen ဒါကြောင့်ကျမဒီမှာပေတရုလည်းကောင်းတဲ့အလုပ်ကိုမလုပ်နိုင်ဘူးလားလုပ်နေပါတယ်အဲ့ဒီရှယ်တဲ့ကောင်းတဲ့အလုပ်ကိုမလုပ်နိုင်ဘူးလားလုံးနေပါတယ်ဒါပေမဲ့ကျမတို့အသက်တာထဲမှာကောင်းတဲ့အလုပ်လေးကိုပဲလုပ်ပြီးမှကျမတို့ဘဝမှာကျေနဲ့ရောက်ရရတော့မှာမဟုတ်ဘူး great work ကိုတွားဖို့လိုအပ်ပြီအာမင်ကျမတို့ကပြောင်းတွားဖို့ရန်အတွက်လိုအပ်ပြီဖြစ်တယ်ကျမတို့နေပေကိုတစုံတစ်ယောက်ကပြောင်းမင်းမှာမဟုတ်ကျမတို့ကိုယ်တိုင်ကရွေးချယ်ရတာဖြစ်ပါတယ်ဒါကြောင့်ဒီမှာရှိရညီကောင်မောင်မတွေလည်းယနေ့တက်တာထဲမှာကောင်းတာလုပ်ပြီးမချိနဲ့တော့နဲ့ခစ်ကြီးကအရန်တိုးတက်နေပြီကောင်းစင်းတော့ချဖို့ဆုတောင်းရမှာမဟုတ်ဘူးတင်ကောင်းချင်းမများရဖို့ဆုတောင်းရမှာအာမင်လူတော်တော်များများကောင်းစင်းတော့ချဖို့ဆုတောင်းနေကောင်းစင်းတော့ချဖို့ဆုမတောင်းနေကောင်းစင်းတော့ဆိုတာတတ်ဖို့ပဲရှိတယ် currency က increase လုပ်ဖို့ပဲရှိတယ်ဒ
ဒါကြောင့်မို့တဲ့တတထဲမှာလဲကောင်းကြီး channel တွေများများဖွင့်ရမယ်ကောင်းကြီးများများရဖို့ယုံကြည်ခြင်းနဲ့ပြည့်ရမယ့်ကာလရောက်ပြီ hallelujah တချို့ယုံကြည်ခြင်းနဲ့ရှောက်လန်းရှောက်လန်းရမယ့်ချိန်မဟုတ်တော့ပြည့်ရမယ့်ကာလရောက်ပြီပြောကြည့်အောင်ဘေးရလို့ရှောက်ယုံကြည်ခြင်းနဲ့ပြန်တက်ရမယ့်ချိန်ရောက်ပြီ hallelujah amen ဒီကနေ့ဒီမှာဒီမှာရှင်ယူကမာနောပြောပြချင်တယ်ယနေ့တင်အပြောင်းလဲလုပ်ရမယ်အာမင်ဒီနေ့တင်ထိုင်ဆောင်နေပြီးမှတော့ပြောင်းလဲတာပြောင်းရောက်လာတာမဟုတ်ဘူးကျမတို့ကိုယ်တိုင်ကပြောင်းလဲတဲ့မှာကျမတို့ကတွားဖွဲ့နဲ့ဆန္ဒရှိရမှာတချို့ကပြောတယ်ဆမရဲ့တရားဟောတာကအရန်ကိုကျေတာပဲအေးအာရဘာရဟောချင်လို့ဟာလေလုယာအာမင်အာမင်ဒီနေ့မိတ်ဆွေအားပေးပါရစေဒီနေ့ကျမတို့အယောက်ချင်းစီတဲ့ဟာယုံကြည်ခြင်းနဲ့ရှောက်လဲရမယ်အစ်စ်မဟုတ်တော့ယုံကြည်ခြင်းနဲ့ပြန်ရမယ်ချိန်ရောက်ပြီအာမင်ယုံကြည်ခြင်းနဲ့ပြန်ဖို့ရတဲ့အခုချိန်မှာအတောင်တက်ဖို့လိုပြီHallelujah. Amen. Amen. အချမ်းလို့ကျမတို့တတထဲမှာပေတရုရဲ့တတထဲမှာလည်းယနေ့သမိုင်းတွင်မဲ့လူတယောက်ကယနေ့သူ့တတထဲမှာ good work မှာပဲခြေနဲ့လို့ခြေနဲ့နေလို့မရအောင် great work ကို ship လုပ်ဖို့လိုအပ်တယ်။ယနေ့မိတ်ဆွေဒီနေ့ဒီထဲမှာပါဝင်တဲ့သူတွေယနေ့ကိုယ့်ရဲ့တတမှာကိုယ့်သမိုင်းခြံခဲ့ခြင်းနဲ့ဆိုလို့လက်ထောင်။ကိုယ့်ရဲ့နာမည်ကိုယ့်ဒီနော်ကိုယ့်ရဲ့တတမှာသမိုင်းခြံခဲ့တဲ့သူဖြစ်ခြင်းနဲ့သမိုင်းတွင်တဲ့လူဖြစ်ခြင်းနဲ့ဒါဆိုရင်မိတ်ဆွေ great work တဲ့ကိုသွားဖို့လိုပြီ။အာမင်ကျမတို့လူတိုင်းကတော့တမိုင်းထဲမှာပါဝင်ခြင်းတယ်ဒါမဲ့ကျမတို့ကကောင်းတဲ့အလုပ်လေးမှာပဲကျင်လည်နေဆိုတင်ဟာတမိုင်းထဲမှာပါမှာမဟုတ်ကျန်းစာထဲမှာကောင်းတဲ့အလုပ်ကိုလုပ်နေလို့တမိုင်းမှာတွင်ကျန်တာမဟုတ်เนาะဘေးလူတွေကပဲတွင်ကျန်လဲဆိုရင်ね great work ဒီနေ့ကြီးမြတ်တဲ့အလုပ်ကိုလုပ်တဲ့သူကပဲတမိုင်းတွင်ကျန်ခဲ့တာဖြစ်တယ်ဒါကြောင့်ကျမတို့ကဒီနေ့ great work တဲ့ကိုနေပေကိုကျမတို့တွားဖို့လိုအပ်တယ်ဒီနေ့ပေထရုလည်းသူဟာကောင်းတဲ့အလုပ်မှာပဲသူချင်လေတော့မဟုတ်ဘူးသူကဘာဖြစ်လဲကြီးမြတ်တဲ့အလုပ်ကိုလုပ်ဖို့သူစတင်ချင်လန်းလန်းတာဖြစ်တယ်။ယနေ့အေးရရှယ်လည်းလိုပဲယနေ့ကောင်းတဲ့အလုပ်မှာမိဘကိုရှာကျွေးတဲ့အလုပ်လေးမှာပဲချင်လေနေတော့တာမဟုတ်ဘူး။ယနေ့သူပင်နေပေကိုသွားတယ်ကြီးမြတ်တဲ့အလုပ်ကိုသွားတာဖြစ်တယ်။ဒီနေ့မှာရှင်ညီကိုမောင်မတွေလည်းမိတ်ဆွေဖခင်တန်ကိုနားထောင်ပါ။ယနေ့သင်ရဲ့အသက်တာဟာယနေ့ကောင်းတဲ့အလုပ်မှာပဲဖြတ်တန်းသွားလာနေဖို့ဖခင်အလိုမရှိဘူး။ယနေ့ဖခင်တကယ်တင့်ကိုကြီးမြတ်တဲ့အလုပ်မှာပါဝင်စေချင်တာဖြစ်တယ်။ဒီနေ့ကြီးမြတ်တဲ့အလုပ်ကိုလုပ်စေချင်ပြီဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ဒီမှာရှေ့ညကိုမောင်မားတွေနံပါတ်1အချက်နေနဲ့ကျမတို့တက်တာတဲမှာကြီးမြတ်တဲ့နေပေကိုတွားဖွင့်နေကျမတို့ဘေးအရာကိုကျမတို့စပီးတိဖို့လိုအပ်လဲဆိုနံပါတ်1ကတင်ကိုယ်တိုင်ရွေးချယ်ရမှာဖြစ်ပါတယ်အာမင်တင်ကိုယ်တိုင်ရွေးချယ်ရမှာဖြစ်တယ်ကိုကိုပြောရငါကိုယ်တိုင်ရွေးချယ်ရမယ်ဟာလေလုယာအာမင်ကိုကိုပြောရငါကိုယ်တိုင်ရွေးချယ်ရမယ်မိတ်ဆွေအဲ့ဒီနေပေကိုရောက်ဖို့ရန်အတွက်ကိုကိုယ်တိုင်ရွေးချယ်ရတာဖြစ်ပါတယ်။ယေရှုကပေထရုနဲ့အင်ဒရီခေါ်တယ်။အဲ့ခါမှာပေထရုနဲ့အင်ဒရီကသူတို့ကိုယ်တိုင်သူတို့ရဲ့သင်းမောနော်သူတို့ရဲ့လေကိုထားပြီးယေရှုကိုနောက်ကိုလိုက်တာဖြစ်တယ်။အေလိရှေလဲလို့ပဲဝတ်လုံးတင်တဲ့ခါမှာယနေ့သူကအိမ်မှာနှုတ်ဆက်ပွဲလုပ်ပြီးသူကိုယ်တိုင်ယနေ့ရွေးချယ်ရတာဖြစ်ပါတယ်။ယနေ့ဒီမှာရှေ့ညကိုမောင်မလေးပြောပြချင်တယ် Great work တဲ့ကိုသင်သွားချင်တယ်ဆိုရင်သင်ကိုယ်တိုင်ရွေးချယ်ရမှာဖြစ်ပါတယ်။အာမင်တချို့ကတော့ဒီ great work ထဲမှာတော့ရှိနေပါပြီဒါပေမဲ့လည်းဘာဖြစ်လို့ကျွန်တော်ကျမအဲ့လောက်ထိနော်ရောက်တဲ့တလောက်မရောက်သေးတာလဲလာမယ်လာမယ်ပြောပြမယ်နော်အရေးကြီးတာတွေနောက်မှပြောပြမယ်အခု loss ရအရင်ဆုံး basic နားလည်ဖို့လိုအပ်တယ် hallelujah အာမင်အဲ့ဆိုတော့အရင်ဆုံးဘာကိုပြောပြချင်လဲဆိုရင်ဒီနေ့ကျမတို့အယောက်ချင်းစီတတ်တာထဲမှာဒီနေ့ကိုကိုရိုင်းရဲ့စိတ်ဆန္ဒကိုပြန်ပြီးမှမေးဖို့လိုအပ်တယ်စစ်ပါတင်ကိုရိုင်းရဲ့ဆန္ဒGreat work နဲ့ပဲကိုတင်သွားချင်တာဆိုတော့ကိုပြမေးရမှာဖြစ်တယ်ကိုကိုတိုင်းရွေးချယ်ရမှာဖြစ်တယ်ဒီဟာကသူများတွေကတစုံလျောက်တိုက်တွန်းနေဆိုရင်အဆင်မပြေဘူးတင်ကိုတိုင်းက decision ချဖို့လိုအပ်တယ်တင်ကိုတိုင်းဆုံးဖြတ်ချက်ချဖို့လိုအပ်တင်ကိုတိုင်းရွေးချယ်ဖွဲ့ရအတွက်လိုအပ်တာဖြစ်တယ်ကျန်းစာထဲမှာကျမတို့เนาะကျန်းစာထဲမှာကျမခဏနေကျန်းစာဖတ်မယ်အခုလောလောဆယ်ကျမအရင်ဆုံးအနေငယ်ဆက်ပြီးမှပြောပြချင်တယ်ဒီနေ့ကြီးမြတ်တဲ့အလုပ်ဆိုတာကကျမတို့ကနော်အဲ့လိုပြောလို့အခုချိန်မှာကျွန်တော်ကျမကစားတောက်ဆိုင်မှာလုပ်နေတယ်အဲ့ဒါကိုထွက်ပြီးမှကျွန်တော်ကတော့နော်အင်္ဂလိပ်ပဲနော်ဟောတော့မယ်နော်အဲ့ဒါပဲလုပ်တော့မယ်ဆိုပြီးကျမကတင်လုပ်နေတဲ့အလုပ်ကိုထွက်ဖို့ကျမပြောနေတာမဟုတ်ကြီးမြတ်တဲ့အလုပ်ကိုလုပ်ဖွင့်တဲ့အချို့လူတွေကတော့အလုပ်ပြောင်းတင်တယ်အချို့လူတွေကတော့အလုပ်ထွက်တင်တယ်အချို့လူတွေကကြတော့လေကျမတို့လုပ်တဲ့နေပယ်ကိုကျမတို့ဘလို့ပိုကောင်းအောင်လုပ်မလဲအဲ့ဒီရောက်ကိုကျမတို့ကစဉ်းစားဆင်ခြင်ရမှာဖြစ်တယ်ကိုလုပ်တဲ့အလုပ်ထဲမှာကျမတို့ဘလို့မျိုးပို့ပြီးမှနော်တီထွင်မှုနဲ့လုပ်မလဲပို့ပြီးမှဘလို့မွှမ်းမှန်ပြီးကျမတို့လုပ်ကြမလဲဒီနေပယ်ကိုကျမတို့သွားဖို့လိုအပ်တာဖြစ်ပါတယ်
ယနေ့ကျမတို့အသက်တာထဲမှာပြန်ပြီးမှကိုယ့်ကိုစမ်းစစ်ကြည့်ပါယနေ့ကိုယ့်ရဲ့အသက်တာမှာယနေ့ကြီးမြတ်တဲ့အလုပ်ကိုလုပ်ရမယ်ဆိုပြီးမှကျမတို့ကတခါကြီးမြတ်တဲ့အလုပ်ဆိုတာဘာလဲเนาะကျမတို့စုရတဲ့သူကကြီးမြတ်တဲ့လူလားမဟုတ်ပါဘူးเนาะကျမတို့ချန်ပီယံတွေအချို့တွေစုရတယ်မိတ်ဆွေစုမရဘဲနဲ့ချန်ပီယံတွေလည်းအများကြီးရှိပါဖြစ်ပါတယ်ဟုတ်လားဟုတ်တယ်ယနေ့မိတ်ဆွေတခါခါကျမတို့ကเนาะကြီးမြတ်တဲ့အလုပ်ဆိုရင်ဟာ sacrifice ရမှာလားเนาะအာဇာနီလို့เนาะဟိုအသေးခံရမှာလားအဲ့လိုလည်းမဟုတ်ပါဘူးကြီးမြတ်တဲ့အလုပ်ဆိုတာတယောက်နဲ့တယောက်တော့မတူဘူးဒါပေမဲ့ကြီးမြတ်တဲ့အလုပ်ဆိုတာကိုယ့်ဘဝကိုစတေးပြီးလုပ်ရတဲ့အလုပ်ဖြစ်ပါတယ်စတေးခဏတော့ပြောတာကဟာဆရာမပြောတယ်เนาะ sacrifice ရဘူးအခုတော့ဘယ်လိုမျိုးလဲကျမပြောချင်တဲ့ဘောကဒီနေ့ကြီးမြတ်တဲ့အလုပ်ဆိုတော့ကကိုယ်ကိုယ်တိုင်ကိုကဘာလို့ဆိုဒီအရာနဲ့ပတ်သက်ပြီးကိုယ်ကိုယ်အပြည့်အဝပေးပြီးလုပ်ရတာဖြစ်တယ်ကိုကိုတိုင်းကပီးချနေစိတ်နဲ့ရရရရနဲ့လှုပ်ဆောင်ရတဲ့အလုပ်ဖြစ်တယ်။ယနေ့ကောင်းတဲ့အလုပ်ဆိုတာကတင်းအလုပ်မလုပ်ချင်းထွက်လိုက်လို့ရတယ်နားလိုက်လို့ရတယ်။ဒါပေမဲ့ကြီးမြတ်တဲ့အလုပ်ကကြတော့ယနေ့တင်းခံစားချက်ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေတင်းကိုတိုင်းဆုံးဖြတ်ထားတာဖြစ်တဲ့ကြောင့်မို့တင်းကိုတိုင်းရှောက်ရတာဖြစ်တယ်။ငါဒီအလုပ်ကိုလှုပ်ဖို့ရင်အတွက်ဆုံးဖြတ်ထားတယ်ဆိုဒီຢာကယနေ့တင်းထိတ်ဆုံးရောက်ဖို့တွားဖို့ရင်အတွက်လိုအပ်တာဖြစ်တယ်။ကြီးမြတ်တဲ့အလုပ်ဆိုတာကဘာကိုလဲပြောပြချင်ကြီးမြတ်တဲ့အလုပ်ဆိုတာကနော်လှုပ်ချင်လှုပ်မယ်မလှုပ်ချင်မလို့အမျိုးမဟုတ်ကြီးမြတ်တဲ့အလုပ်ဆိုတာကယနေ့ decision ချပြီးမှမဖြစ်မနေရောက်အောင်လှုပ်ချင်ဖြစ်တယ်မိတ်ဆွေဒါကြောင့်မကြီးမြတ်တဲ့နေပယ်ကအဖိုးခါတော့ရှိတယ်ကြီးမြတ်တဲ့လူဖြစ်ချင်တယ်ကြီးမြတ်တဲ့နေပယ်မှာသွားချင်တယ်ကျမတို့ဘက်ကနေအဖိုးခါပေးချင်တဲ့ဆန္ဒလည်းရှိဖို့လိုအပ်တယ်အာမင်အဖိုးကပေးရမယ်ဆိုတော့နည်းနည်းတော့ဟုတ်ပါတယ်ဟုတ်လားစဉ်းစားလာပြီလားတိတ်မစဉ်းစားပါနဲ့အာမင်ယနေ့ပြင်းပြတဲ့ဆန္ဒရှိမယ်ဆိုဖြစ်နိုင်ပါတယ်ဟာလေလုယာအာမင်ပြင်းပြတဲ့ဆန္ဒကတင့်ကိုထိတ်ဆုံးကိုရောက်နိုင်တယ်ကြီးမြတ်တဲ့အလုပ်ဆိုတာကပါလေအထွတ်အထိပ်ကိုဖြစ်တယ်အုံးမထားပါတော့ယနေ့တင်ကယနေ့တင့်ကိုဖျားတခင်ကယနေ့ဘယ်နယ်ပယ်မှာခေါ်ထားလဲတင်တိရမှာဖြစ်တယ်ဥမာတင့်ကိုနော်စားတောက်ဆိုင်လို့ဖို့စီးပွားရေးလို့ဖို့နိုင်ငံရေးလို့ဖို့အမှုပညာလို့ဖို့ယနေ့ဖျားတခင်ခေါ်ထားတဲ့နယ်ပယ်မှာယနေ့ great work နဲ့လုပ်နေတဲ့သူအများကြီးပဲအဲ့ထဲမှာမှကျမတို့အထွတ်ထိပ်ရောက်လာခြင်းကယနေ့ great work ကိုပြောနေတာဖြစ်တယ်ယနေ့အထွတ်အထိပ်ရောက်တဲ့အထိကျမတို့လှုပ်ဖွင့်ရင်တော့လိုအပ်တာဖြစ်ပါတယ်မိတ်ဆွေယနေ့ကျမတို့တာမန်လူပဲဆိုရင်သူလားငါလားဆိုတာတိတ်ပြီးမှနော်ပါမတိတ်မဆမ်းဘူးလေဟုတ်တယ်မလားဒါပေမဲ့အဲ့ဒီအထဲမှာမှကျမတို့အထွတ်ထိပ်ရောက်တဲ့အထိကျမတို့ကနေပယ်ကိုတက်လန်းဖို့ဖျားလို့ရှိတာဖြစ်တယ်အာမင်ယနေ့ဒီနေရာမှာလာတဲ့ညီကောင်မောင်မတွေဒီနေ့မှာကျမတင့်ကိုပြောပြချင်တယ်ယနေ့ကျမတို့ကောင်းတဲ့အလုပ်တွေမှာပဲယနေ့မကျင်လေတော့နဲ့ကျမတို့ဘယ်နေပယ်ထိသွားရမလဲဆိုကျမတို့ယနေ့အထွတ်ထိပ်ရောက်တဲ့အထိပြောကြည့်အောင်အထွတ်ထိပ်အထွတ်ထိပ်ရောက်တဲ့အထိကျမတို့တွားရမယ်အဲ့နေပေကိုကျမတို့ကခြေလန်းလန်းဖို့လိုအပ်တယ်။အဲ့နေပေမှာတွားချင်တဲ့ပြင်းပြတဲ့ဆန္ဒရှိဖို့လိုအပ်တယ်။အဲ့နေပေကိုကိုကိုယ်တိုင်ကရွေးချယ်ရတာဖြစ်တယ်။အဲ့နေပေကိုကိုကိုယ်တိုင်ဆုံးဖြတ်ချက်ချပြီးဒီဆိုင်မမတ်ယနေ့လှုပ်ဆောင်ဖို့လိုအပ်တာဖြစ်တယ်။ဝေါးဟာလေလုယာအာမင်။ယနေ့အဲ့ဒါနံပါတ်1ဖြစ်တယ်။ကျမတို့ကြီးမြတ်တဲ့အလုပ်ကိုလုပ်ချင်တယ်ဆိုယနေ့ကျမတို့တည်ရမယ်။ဒီရာကနားချင်တာထွက်ချင်ထွက်မဟုတ်ဘူး။ယနေ့ကြီးမြတ်တဲ့အလုပ်ဆိုတာတင်ကိုယ်တိုင်ကအဆုံးထိတွားဖို့တင်ဆုံးဖြတ်ထားပြီးသားဖြစ်ရမယ်။ဥမာအဲလိရှဲကိုကြည့်။ယနေ့ဖျားတော့ကိုသူလိုက်မယ်လို့ဆုံးဖြတ်ထားတဲ့အခါမှာယနေ့သူကြီးမြတ်တဲ့အလုပ်ကိုလုပ်မယ်လို့ဆုံးဖြတ်ထားတဲ့အခါမှာသူမိသားစုနဲ့လည်းသူခွဲနေရတယ်။ဟုတ်လား။ယနေ့သူ့ရဲ့တတာထဲမှာနော်ပြောပြောသူလုပ်နေကြတောင်းတတာဖြစ်တဲ့လဲထွန်တဲ့အလုပ်ပဲလုပ်တော့တာမဟုတ်။ယနေ့နေပဲအစ်စ်မှာသူတွားပြီးမှတည်ယူရတဲ့အရာတွေလုပ်ရတယ်။ယနေ့အစီခံရတဲ့အလုပ်တွေလုပ်ရတယ်။ယနေ့သူအဲ့ဒီနေပဲကိုတွားရတာဖြစ်တယ်။ပေထရုအတက်တာလည်းအဲ့လိုပဲကြီးမြတ်တဲ့အလုပ်ကိုလုပ်ဖို့သူပုံမှန်လုပ်နေကြနှစ်ပေါင်းများစွာလုပ်နေကြအလုပ်ကိုထားပြီးမှကြီးမြတ်တဲ့အလုပ်ကိုစလုပ်ဖို့နဲ့ယေရှုနောက်ကို၃နှစ်တုံးမလိုက်ပြီးမှအစီခံပြီးတည်ယူတာဖြစ်တယ်။မိစေဒီကနေ့ကျွန်တော်အရောက်ချင်းစီတတ်တာအထက်မှာလဲယနေ့ကြီးမြတ်တဲ့အလုပ်ကိုလုပ်ဖို့ကိုကိုယ်တိုင်ရဲ့နံပါတ်၁ဆုံးဖြတ်ချက်ချဖို့လိုအပ်တာဖြစ်တယ်။ကိုကိုယ်တိုင်ကြီးမြတ်တဲ့သူဖြစ်ချင်လားဘယ်နှယောက်ဖြစ်ချင်လဲ Hallelujah. Amen. ယနေ့အားလုံးကတော့ဖြစ်ချင်ပါပဲ။ Amen. ယနေ့ဖြစ်ချင်နေဆိုရင်ဖြစ်ရတဲ့ခွင့်ဘုရားသခင်တင့်ကိုပေးနိုင်တယ်။ဘသူမှနောက်မကြသေးဘူး hallelujah ဘေးရလို့ပြောနေနောက်မကြသေးဘူး hallelujah အာမင်ဒီနောက်ကဘတော်ကြားနေကြတဲ့နောက်မကြသေးဘူးယနေ့တေဟာကြီးမြတ်တဲ့အလုပ်ကိုလုပ်ဖွင့်နေဘုရားသခင်တင်းကိုစကားပြောနေတာဖြစ်တယ်ဒါကြောင့်နံပါတ်1ကတင်းရဲ့ဆုံးဖြတ်ချက်အရေးကြီးတာဖြစ်တယ်နံပါတ်2အနေနဲ့ကျမဘာကိုပြပြချင်လဲဆိုယနေ့ကျမတို့ကြီးမြတ်တဲ့အလုပ်ကိုကျမတို့လုပ်ဖွင့်ရတဲ့ကျမတို့ပြန်လဲပြီးကြည့်ရမယ့်အရာကဘာလဲဆိုရင် time ဖြစ်တယ်
အချိန်ကိုပြန်လိုက်ပြီးတုံးတက်ဖို့လိုအပ်တယ်။ဘေးကလူပြန်လဲအချိန်ကိုတုံးတက်ဖို့လိုတယ်။Hallelujah. Amen. ကြီးမြတ်တဲ့အလုပ်ကိုလုပ်ဖို့ရင်လည်းကျမတို့အချိန်တွေကိုပြန်လည်ပြီး management လုပ်ဖို့လိုအပ်တယ်။အခုချိန်မှာကျမတို့ဆရာမဆာရလည်း grace night မှာလည်းပြော grace နော် night မှာလည်းပြောပါတယ်အချိန်တွေကိုကျမတို့ကကင်တွယ်ရမယ်အချိန်နဲ့ပတ်သက်ပြီးကျမတို့ဘယ်လိုမျိုးအသုံးပြုရမလဲဆိုတော့ပြောထားတာဖြစ်တယ်။ဟုတ်လားနားမထောင်ရတဲ့ပြန်နားနားထောင်မှာအရန်ကောင်းတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်။အဲ့ဒါဆိုကျမတို့နံပါတ်နှစ်ကအချိန်ကိုကျမတို့ပြန်လည်ပြီးမှတုံးတက်ဖို့လိုအပ်တယ်ကိုယ့်ရဲ့အချိန်ကိုပြန်လည်ပြီးစဉ်းစားဆင်ခြင်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်ကျမတို့အချိန်တွေကိုကျမတို့ကြည့်မယ်ဆိုရင်ယနေ့ကျမတို့လူတော်တော်များများနဲ့เนาะအောင်မြင်တဲ့လူတွေကယနေ့เนาะကြီးမြတ်တဲ့အလုပ်ကိုလုပ်တဲ့လူကအချိန်ကိုဘယ်လိုမျိုးသူတို့เนาะ time ကိုဘယ်လိုမျိုးခန့်ခွဲထားလဲဆို90ရာခိုင်နှုန်းတော့အချိန်တွေကိုယနေ့သူတို့အထာထဲမှာ great work နေပေမှာယနေ့သူတို့က set လုပ်ထားတာဖြစ်တယ်ပြောမယ်ဆိုရင်ဒီနေ့တင့်ကိုဖရာရခင်ကဘယ်နေပယ်မှာဖရာရခင်ကအထွတ်ထိပ်ရောက်စေခြင်းလဲ။ဥမာတရားဟောတဲ့နေပယ်လား။ဒီနေ့တင့်ကိုစီးပွားရေးလုပ်တဲ့နေပယ်မှာလား။အာတင့်ကိုနော်ချက်ပြုတ်တဲ့နေပယ်မှာလား။အာတင့်ကိုနော်အာခီတက်လုပ်တဲ့နေပယ်မှာလား။ဒီနေ့တင့်ကိုအင်ဂျင်နီယာလို့ဘယ်နေပယ်မှာဒီနေ့တင့်ကိုဖရာရခင်ခေါ်ထားလဲ။အဲ့ဒီနေပယ်မှာဒီနေ့တင့်ဟာဒီနေ့တင့်ရဲ့24နိုင်ထဲမှာနော်ပြောမယ်ဆိုရင်12နိုင်လောက်ကိုတော့ဒီနေ့တင့်ရဲ့ great work ထဲမှာ deep လုပ်ဖို့လိုအပ်တယ်။အဲ့နမှာတင်းဆက်လုပ်ထားဖို့လိုအပ်တယ်ပြီးတော့နောက်ထပ်90ပဲကျန်တယ်ဟုတ်တယ်မလားကျမတို့90ကုန်သွားပြီဆိုနောက်ထပ်90ဆိုတော့ time မှာကျမတို့ကအချိန်နောက်ထပ်30ကိုတော့ကျမတို့ဘာလုပ်ရမလဲဆိုကိုကိုတိုင်းတင်ယူပြီးသူများကိုလည်းတင်ပေးတဲ့နေရာမှာကျမတို့အတုံးပြဖို့လိုအပ်တယ်နားလဲလားမသိဘူးเนาะနားလဲလားမသိဘူးเนาะအာမင်အာမင်အဲ့ဆိုတော့နောက်တစ်ခုကဘာလဲဆိုကိုကိုတိုင်းလည်းတင်ယူနေဖို့လိုအပ်တယ်လို့နောက်တစ်ခုသူများကိုလည်းတင်ပေးတဲ့အပိုင်းမှာကျမတို့ကအချိန်ကို30ရာခိုင်နှုန်းကိုအဲ့နေရာမှာကျမတို့အတုံးပြရမှာဖြစ်ပါတယ်။နောက်ထပ်20ရာခိုင်နှုန်းကတင်အိတ်တဲ့ချိန်နဲ့စားတဲ့ချိန်။အာမင်။ဟာလေလုယာအာမင်။ဒီနေ့မိတ်ဆွေဒီကနေ့တင်ဟာဒီနေ့ကြီးမြတ်တဲ့အလုပ်ကိုလုပ်ဖို့ရတဲ့တဲ့အချိန်တွေကိုပြန်ပြီးမှစမ်းစစ်ဖို့လိုအပ်တယ်။အချိန်စရာဆွဲဖို့လိုအပ်တယ်။အချိန်တွေပြန်လည်ပြီးမန်ဂရေ့ရှ်မှာလုပ်ဖို့လိုအပ်တယ်။ဒီနေ့ကျမတို့ကနော်အချိန်တွေကတော့လူတိုင်းရတာချင်းအတူတူပဲ။ဒါပေမဲ့တချို့လူတွေကအရင်အောင်မြင်ပြီးတချို့လူကဘာဖြစ်လို့ကြံခဲ့ရလဲ။အချိန်ရတာချင်းအတူတူပဲ။အချို့လူတွေကနော်ဖျားရခင်ကောင်းချီးပေးခြင်းခံရပြီးအချို့လူတွေကဘာကောင်းချီးမှမရအောင်ဖြစ်နေတယ်။ပြန်ပြီးမှစဉ်းစားရင်ကျမတို့နေ့စဉ်မှာကျမတို့အချိန်တွေကိုဘလို့အတုံးပြုတ်တယ်လဲပြန်ပြီးစဉ်းစားကြည့်ပါ။တဲ့အချိန်တုံးတာတွေကိုဒီနေ့ကောင်းတဲ့နေရာမှာတုံးဖို့လိုအပ်တာဖြစ်ပါတယ်။ဒီနေ့ကျမတို့တရက်မှာ24နာရီရပြီ12နာရီလောက်ကိုကျမတို့ရဲ့ great work နေပယ်မှာကျမတို့ကဒီနေ့မစိန်ထားဘူးဆိုရင်အဲ့ဒါမှာကျမတို့အလုံးမလုံးနေဘူးဆိုရင်တော့တရားကြီးမြတ်တဲ့သူဖြစ်လာမှာမဟုတ်ဘူးကြီးမြတ်တဲ့အထွတ်အထိပ်ကိုရောက်ချင်တယ်ဆိုရင်တော့ဒီနေ့ကျမတို့ဘာလုပ်ရမလဲကျမတို့အချိန်အများဆုံးအပိုင်းကိုဒီနေ့ကြီးမြတ်တဲ့နေပယ်မှာကျမတို့ကထားဖို့လိုအပ်တယ်ပေးဖို့လိုအပ်တာဖြစ်တယ်အာမင်ဒါကြောင့်အားပေးချင်တယ်မနဲ့ထားလိုက် Facebook အရင်မကြည့်နဲ့ YouTube တွေမကြည့်နဲ့မနဲ့ထားလိုက်ဖခင်နဲ့ချိန်ယူစူတောင်းကျန်းစာဖတ်ပြီးရင်ဒီနေ့ငါဘာလုပ်ရမလဲငါ့ကိုဖျားတကယ်လောက်ခိုင်းတဲ့အလုပ်တွေငါဘယ်ဟာဦးစားပေးလို့ရမလဲအဲ့ဒါကိုရင်လောက်ရမှာတခြားမနဲ့ထလာပြီးတငယ်ချင်းနဲ့ဖုန်းပြောတယ် Facebook ကြည့်တယ် YouTube ကြည့်လိုက်တယ်မနေ့ကမပြီးတဲ့ဇက်ကားတွေပြန်ကြည့်တယ်အေးအဲ့ဒါဆိုရင်တော့သင်ကတော့တော့ bad walk ထဲမှာမကြခင် bus ride ဖြစ်တော့မယ်ဟုတ်လားအဲ့ဆိုတော့ဒီနေ့အားပေးချင်တယ်ဒီနေ့ကျမတို့အချိန်အများဆုံးကိုကျမတို့ great walk ဆိုတဲ့နေပယ်မှာကျမတို့ထားပါတည့်တင်ဖြစ်လာခြင်းနဲ့အရာတွေအတွက်အများဆုံးအချိန်ကိုပေးပါ hallelujah အာမင်တဲ့အချိန်တွေကိုပြန်လိုက်ပြီးမှစမ်းစစ်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်ဒီနေ့ကျမတို့เนาะအခုတလောမှာကျမเนาะဒီလေလာတဲ့အခါမှာစအုပ်ဖတ်တဲ့အခါမှာတအားကောင်းကြီးရတဲ့အရာတစ်ခုရှိတယ်အဲ့ဒီအရာကဘာလဲဆိုရင်တော့เนาะလူတွေကတယ်เนาะတာမန် staff တာမန်အလုပ်တမတာမန်ဝန်ထမ်းတွေရတဲ့တပတ်မှာသူရဲ့အလုပ်လုပ်ချိန်က40 hour ပဲရှိတယ်တဲ့နိုင်40ပဲပြောမယ်ဆိုတရက်မှာသူက9နိုင်လောက်ပဲသူရဲ့အလုပ်မှာလုပ်တာအဲ့အလုပ်မှာ9နိုင်ရောက်ပဲ office လုပ်ရတဲ့အလုပ်တောင်မှတခါကြကြအချောင်ခိုးတာများနေတယ်နော်နော်အချောင်ခိုးတာများတယ်အလုပ်ကိုတေချာမလုပ်နော်ဈေးရောက်ဆိုလည်းကောင်းကောင်းမရောနော်အချိန်ခိုးအချိန်နေကုန်မြင်မြန်ကုန်ပါစေဆိုပြီးမှပဲပော့ပော့ရွရွပဲလုပ်တဲ့သူတွေဖြစ်တယ်ဒါပေမဲ့ဒီတမိုင်းတွင်တဲ့သူတွေပြောမယ်ဆိုရင်ဒီနေ့ great work ဆိုတဲ့တကယ် pioneer တွေဒီနေ့တီထွင်ကြံစားသူတွေ founder တွေတကယ် CEO တွေကသူတို့အလုပ်လုပ်တဲ့အခါမှာတပတ်မှာသူတို့ရဲ့အလုပ်ချိန်ကဘယ်လောက်ရှိလဲဆိုရင်100နဲ့120ကြားရှိတယ်တဲ့ဒါကြောင့်မလို့ရလက်ကမတူ
တာမန်လောက်တမားတွေကသူတို့ကတနည်းလုံးအလုံးလုံးနဲ့သူတို့ရတဲ့ပြဲမြကနော်အရန်နေနေတယ်ဒါပေမဲ့ great walk ထဲမှာနေပေးမှာအလုံးလုံးတဲ့တူတွေကတော့ဘာဖြစ်လဲဆိုရင်ဒီနေ့တာမန် staff တွေကတနည်းရတာကိုသူတို့တွေက3လမဟုတ်ရင်4လနဲ့ရတယ်ပြီဘာကြောင့်လဲအလုံးလုံးတာမတူလို့ဖြစ်တယ်မိတ်ဆွေဒီမှာရှေ့ညကိုမောင်မတွေလဲပေးနေပေးမှာတင့်ကိုဖျားခင်ခေါ်ထားတယ်အဲ့ဒီခေါ်ထားတဲ့နေပေးမှာအချိန်ပိုပေးပြီးလုပ်ဖို့လိုအပ်တယ်တဲ့အကောင်ဆုံးအချိန်ဒီနေ့တဲ့ခွန်အားရှိဆုံးအချိန်ပြီးတော့တဲ့အများဆုံးအချိန်ကိုအဲ့ဒီ great walk ထဲမှာစိတ်မှနှစ်ပါပေးပါနားလဲလားအာမေဒါကြောင့်မလို့ပေထရုနဲ့အဲလိရှဲကဘာလုပ်လဲသူတို့ရဲ့အကောင်ဆုံးအချိန်သူတို့ရဲ့နော်လူငယ်အချိန်သူတို့ရဲ့ခွန်အားရှိတဲ့အချိန်သူတို့လှုပ်ဆောင်တဲ့အခါမှာဒီနေ့ဒီအလုပ်ကိုသူတို့ထားပြီးဘယ်အလုပ်ကိုလုပ်ရဆိုရင်ဖခင်ရဲ့အမှုတော်ကိုလုပ်ဖျင်အတွက်သူတို့ကသူတို့ရဲ့အလုပ်ကိုစွန့်ပြီးမှဒီဖခင်ရဲ့ကြီးမြတ်တဲ့အလုပ်မှာအချိန်ပေးကြတာဖြစ်တယ်။ယေရှုနောက်ကိုမိုးလင်းပေါက်လိုက်ရတယ်။နော်တုံးနဲ့တုံးမိုးလိုက်ရတယ်။လွယ်လား။မလွယ်ဘူး။ဟုတ်လား။လိုက်လို့ရတာဖြစ်တယ်။မတူဘူးဖြစ်တယ်။ဒီဒီမှာရှေ့ညကိုမှလည်းတင့်အချိန်ကိုပြန်ပြီးစမ်းစစ်ကြည့်ပါ။ယနေ့တင့်ရဲ့နေ့စဉ်တင့်ရနေတဲ့အချိန်ကိုယနေ့တင်ကယနေ့အချိန်အများဆုံးကိုတင့်ဘာအတွက်တုံးနေလဲ။တဲ့အားတဲ့အချိန်မှာတင်ပါတယ်လုံနေလဲတချို့တွေကအရေးမကြီးတဲ့အရာနဲ့အချိန်ကုန်နေတယ်အရေးမကြီးတဲ့အရာကိုဦးစားပေးပြီးလုံနေတဲ့အချိန်မှာကြံခဲ့တာဖြစ်တယ်ကျမတို့အရေးမကြီးတဲ့အရာကိုရေးတဲ့ကျမတို့မဟုတ်ဘူးအရေးကြီးတဲ့အရာ great work မှာကျမတို့အချိန်တွေကိုပေးရမှာဖြစ်တယ်အဲ့ဒီအရာကိုလုံဖွင့်တဲ့ကျမတို့ကိုယ်တိုင်ကဆက်လုပ်ထားဖို့လိုအပ်တယ်အာမင်ဒါကြောင့်ဒီမှာရှေ့ညီကိုမောင်မအားပေးပြစေ။ဒီနေ့ကျမတို့ရဲ့ great work ကြီးမြတ်တဲ့အလုပ်ဖရားရဲ့အလုပ်ထဲမှာကျမတို့လုပ်ဖွင့်ရတဲ့ကျမတို့ရဲ့ခေါ်ချင်းထဲမှာကျမတို့ပို့ပြီးအထွတ်ထိပ်ရောက်လာဖွင့်တဲ့ကျမတို့ရဲ့အကောင်းဆုံးအချိန်အများဆုံးအချိန်ကိုကျမတို့ဒီနေ့ကျမပြောစိန်ပြီးလုပ်ပါ။အာယုံစိုက်ပြီးလုပ်ပါ။ကျမအခုတလုံးမှာကျမဒါအများနဲ့ပြောပါတယ်နော်။ဒီနေ့မိတ်ဆွေတင်ဟာထူးခြားတဲ့သူဖြစ်ချင်တယ်ဆိုရင်ဒီနေ့ကျမတို့က share လို့လို့မရတော့ဘူး။တကယ် study လုပ်ရမယ်။တကယ်ရင်းနေကျမတို့အသေးစိတ်ဆန်းဆန်းတွားဖို့လိုအပ်တယ်။တရားဟောရင်တာမန်တင့်တရားဟောတယ်ဆိုသူလားကိုလားဆိုတင့်တရားဟောချက်ဘယ်သူမှနားထောင်မှာမဟုတ်။ရင်းနေတင့်တရားဟောချက်သူများနဲ့မတူတဲ့ဖရာသခင်ရဲ့စကားရင်းနေဖရာသခင်ထားလာတဲ့စကားတိကျတဲ့စကားရင်းနေလူတွေအတွက်အတက်ဖြစ်စေစကားဖြစ်ချင်တင်ဆက်ခဲ့ရမယ်။ study တွေခြာလို့ရမယ်။ကျမ်းစာသေးစိတ်ဖတ်ရမယ်။ word study တွေလုပ်ရမယ်။ history တွေကိုလေ့လာရမယ်။တယ်လေဟိုကိုလေဟိုဆိုရင်တော့ဘဒူပါတ sorry ပြောချင်တာလူတိုင်းကတော့တရားဟောနိုင်တယ်ဆိုပေမဲ့အဲ့ဒီတရားဟောချက်ထဲမှာကိုယ့်ရဲ့တရားဟောချက်ကပိုကောင်းအောင်ဖြစ်ပေါ်ရင်တင်ပါလို့ရမလဲပိုပြီးမှ deep work လုပ်ရမယ်ကျမတို့က great work ထဲမှာတော့သွားချင်တယ်ကြီးမြတ်တဲ့သူတော့ဖြစ်ချင်တယ်ဒါပေမဲ့ကျမတို့ရဲ့ပေးဆက်တဲ့အရာတွေကနင်းနေတည်တယ်ဆိုရင်ရောဒီနေ့တင်ရလက်ကတော့မကောင်းဖြစ်တယ်ရလက်ကောင်းအောင်လုပ်ချင်တယ်ဒီနေ့ကျမတို့ဘာလုပ်ရမလဲကျမတို့အချိန်တွေကိုအကောင်းဆုံးအချိန်ကျမတို့ကတပေးဖို့လိုအပ်တာဖြစ်တယ်။တင်းရဲ့ great work တွားဖို့ရတဲ့ကြီးမြတ်တဲ့အလုပ်ကိုလုပ်ဖို့ရတဲ့တင်းအကောင်းဆုံးအချိန်ကိုအဲ့မှာပေးဖို့လိုအပ်တာဖြစ်တယ်။ hallelujah ။ amen ။နားလည်လား။ okay ။နောက်ထပ်ကျွန်မဆက်ပြီးမှပြောပြသွားချင်တယ်။အဲ့တော့မှကျွန်မတို့ဒီအရာတွေအချိန်နဲ့ပတ်သက်ပြီးတော့ကျွန်မထပ်ပြီးမှတော့မပြောတော့ဘူး။ကျွန်မတို့နော်ဆစ်ဆရာမတွေလည်းခုတလောမှာဒီအရာနဲ့ပတ်သက်ပြီးအများကြီးပြောနေတယ်ဆိုတော့နောက်ထပ်တစ်ခုကျွန်မတွားချင်တဲ့အရာကပါလို့ဆိုကျွန်မတို့ကြီးမြတ်တဲ့နေပေကိုကျွန်မတို့တွားဖို့ရတဲ့နောက်တစ်ခုကပါဆိုကျမတို့ရဲ့အရေးအချင်းတွေကိုယဉ်တိမြုံနံဖို့လိုတယ်ပြောကြည့်အောင်အရေးအချင်းတွေကိုယဉ်တိမြုံနံဖို့လိုတယ်နောက်တစ်ခုကျမပြောစေချင်တယ်ယဉ်နေအရေးအချင်းတွေကအရေးအသွေးကောင်းတဲ့သူဖြစ်လာဖို့လိုတယ်ပြောကြည့်အောင်အရေးအချင်းတွေကအရေးအသွေးကောင်းတဲ့သူဖြစ်ဖို့လိုအပ်တယ်ဟာလေလုယာလူတိုင်းကတော့အရေးအချင်းမရှိဘူးလားရှိကြတာပဲဒါပေမဲ့အရေးအသွေးရှိဖို့လိုအပ်တယ်ပြောမယ်ဆိုရင် quality ကောင်းလာဖို့လိုအပ်တယ်တင်းလည်းတချင်းဆိုတတ်တယ်ကျမလည်းတချင်းဆိုတတ်တယ်အေး this is same နဲ့တဲမှာမချင်လည်းပါနဲ့ဒီနေ့ same နဲ့ဆိုတာက good work ဖြစ်တယ်ကောင်းတဲ့နေပယ်ဖြစ်တယ်ဒါပေမဲ့အဲ့ဒီတဲမှာကျမတို့အထွတ်ထိပ်ရောက်လာဖို့လိုအပ်တယ် great work ဖြစ်တဲ့အထိကြီးမြတ်တဲ့အလုပ်ဒီနေ့ပိုကောင်းတဲ့သူဖြစ်လာဖို့နဲ့ကျမတို့ရဲ့အရေးချင်းတွေဟာဒီနေ့တကယ်အရေးအသွေးကောင်းတဲ့သူဖြစ်လာတဲ့အထိကျမတို့တက်လန်းဖို့လိုတယ်အဲ့အတွက်တင်ရင်းနှီးမြှောက်နှံဖို့လိုအပ်တယ်အမျက်မလို့ချင်ဘူးလားအတိုးမလို့ချင်ဘူးလားအဲ့တကယ်အောင်မြင်တဲ့ဘဝမပိုင်ဆိုင်ချင်ဘူးလား
ပိုင်းဆိုင်ခြင်းနဲ့အဲ့လိုလိုချင်ကျမတို့ဘာလုပ်ရမလဲကျမတို့ဘုရားသခင်ပေးထားတဲ့အရေးအချင်းတွေကိုအေးရေအတွေးကောင်းအောင်ကျမတို့ကိုယ်တိုင်ကယဉ်နှိမ့်မြုပ်နိုင်ရမယ်လူတိုင်းလူတိုင်းကအချင်းရနေကြတာပဲလူတိုင်းလူတိုင်းကတော့အချင်းရနေကြတာပဲဒါပေမဲ့ရနေတဲ့အခါမှာကျင်းနေတင်ဘာလုပ်နေလဲအခွင့်အရေးဆိုတာနေတိုင်းရနေတာဒါပေမဲ့ယူတတ်တဲ့သူကအမျက်ဖြစ်တယ်မယူတတ်တဲ့လူအချင်းကို waste လုပ်နေတာနေ့တိုင်းမှာလူတိုင်းကအခွင့်အရေးရတယ်ဒါကြောင့်မို့ကျမဒီအခွင့်အရေးထဲမှာကျမတို့ကဘာလုပ်ရမလဲကျမတို့ယဉ်နီးမြုံနံဖို့လိုအပ်တယ်ကျမတို့ရဲ့အရေးချင်းတွေကိုယဉ်နီးမြုံနံပါဥမာဒီမှာရှိရင်ဒီကောင်မောင်မတင်းကချက်ရတယ်စားတောက်ဆယ်မှာလုပ်ရတယ်တရက်လာမဲ့၃နှစ်လာမဲ့၅နှစ်မှာယဉ်ဒီအကောင်းဆုံးချက်ပြုတ်တဲ့ဒီမှာထိတ်ဆုံးရလာဖွယ်အတွက်အခုအချိန်မှာတင်ပါလုပ်ရမယ်ချက်ပြုတ်တဲ့ရရိုးပဲအချောင်ခိုးပြီးမချက်ပါနဲ့ဒီနေ့ပင်မှာပို့ပြီးကျွမ်းကျင်လာအောင်တင်ယူစစ်နာတွေတင်ယူရမယ်လေးလာတင်နာလေးလာရမယ်သူများတစ်ပို့ပြီးမှယဉ်ဒီတင်ရဲ့ taste တွေကိုယဉ်ဒီကျွမ်းကျင်အောင်လှုပ်ဆောင်ရမယ်ဒီနေ့အထွတ်တိတ်ကိုရောက်လာဖွယ်အတွက်ဒီနေ့တင်ဟာဘာလို့ရမလဲဒီနေ့တင့်ရဲ့အချိန်တွေတင့်ရဲ့အရေးအတွေးတွေကိုအချိန်ထဲမှာပေါင်းပြီးယဉ်နီးမြုံနံဖို့လိုအပ်တယ်လူတော်များများအချိန်ရဒါပေမဲ့ကိုယ့်ရဲ့အရေးအချင်းတွေကိုအရေးအသွေးကောင်းအောင်မလုပ်တဲ့အခါမှာဒီနေ့တင်ဟာတလောက်ပဲမိတ်ဆွေတင့်ရဲ့အရေးအချင်းတွေဟာအရေးအသွေးကောင်းတဲ့သူတယောက်ဖြစ်လာဖွယ်အတွက်လိုအပ်တယ်အာမင်တင်တရားဟောတဲ့ကိုလည်းတရားဟောတဲ့အဲ့ထဲမှာပဲမကျင်လဲပါနဲ့အဲ့ထက်ပိုကောင်းတဲ့အရာတရားဟောတဲ့အခါမှာတော့ကဘာကယနေ့တင်ရဲ့တရားဟောချက်ကိုနားထောင်ရတဲ့အထိယနေ့တင်တက်လန်းရမယ်ဟာလေလုယာအာမင်ယနေ့တင်အဝတ်စားချုပ်တယ်ဆိုရင်တင်အဝတ်စားချုပ်တဲ့အရာကယနေ့ရှင်ဘုရင်ကတော့မှတင်အဝတ်စားချုပ်တာကိုတဘောကြလို့ဝယ်ရတဲ့စင်တီသွားရမယ်ဟာလေလုယာတင်မတင်ဖြစ်လာအောင်ဖို့တင်ဟာတင်ရဲ့အရေးချင်းတွေကိုယနေ့ယနေ့ယဉ်နီးမြုံနံဖို့လိုအပ်တယ်တင်ကင်မရာတမလာအဲ့ဒီကင်မရာတမဆိုတင်ကင်မရာရိုက်တတ်တာအားလုံးချက်တင်ဟာထူးခြားနေရမယ်ရှင်ရင်ပေါင်တန်းနိုင်ဖို့လိုအပ်တယ်တင်လှုပ်ဆောင်တဲ့အရာသူများထက်အများကြီးထူးခြားနေဖို့လိုအပ်တယ်အာမင်ယနေ့ကျမတို့ကသူလည်းတရားဟောတဲ့ကိုလည်းသူလည်းနာယောဂငြိမ်းချစ်လို့တဲ့ကိုလည်းနာယောဂငြိမ်းချစ်အဲသူလည်းတော့ချက်ပြုတ်တတ်တဲ့ကိုလည်းချက်ပြုတ်သူလည်း worship leader ငါလည်း worship အဲ့ထဲမှာပဲမနေနဲ့အမေအိုက်တက်မတော့ပိုပြီးနတ်ဆိုင်နဲ့နေပဲသွားမယ်အထွတ်ထိပ်ကြီးကျမတို့တွားချင်တဲ့ဆန္ဒရှိရမယ်ဖယားတကယ်အဲ့နေပဲကိုတင့်ကိုခေါ်နေတာအတိုက်ပြောင်းဖို့လိုပြီဟာလေလုယာအာမင်ယနေ့ကျမတို့ကပြောင်းချင်တဲ့ဆန္ဒရှိရမယ်တင့်ရဲ့အရေးချင်းတွေကိုအရေးတွေးကောင်းလာအောင်တင့်ယဉ်နှိမ့်မြုပ်နှံပါဒီရကျမအထဲမှာတင့်ကိုစကားဖယားတကယ်ပြောနေတယ်ဒီနေ့တရားအရေးချင်းမရှိဘူးလားဖះပေးပြီးတာရှိတယ်ဒါပေမဲ့အဲ့ဒီအရေးချင်းတော့တင်အရေးအသွေးကောင်းလောက်တင်ယင်းနီးမြုံနံမှုမလုပ်ရင်တင်ရဲ့တတဟာတာမှန်ပဲကျမတို့စီးပွားရေးလုပ်တဲ့သူတော်မှမလုပ်ကြောက်လားအမျက်ရောက်ဖို့အတွက်တို့မယင်းနီးကြောက်လားပါစံယင်းနီးတယ်ဘယ်မှာဘယ်မှာဆိုယင်းနီးမြုံနံကြတာအများပဲဒါပေမဲ့ကျမတို့ရဲ့အရေးချင်းတွေဘာကြောင့်မှမယင်းနီးမြုံနံကြရလဲဘာကြောင့်ကျမတို့ရဲ့အရေးချင်းတွေအရေးသွေးကောင်းလောက်ဘာဖြစ်လို့ကျမတို့မလုပ်ကြရလဲအဲ့မှာကျမတို့မစိန်ထားကြတာလဲဘာကြောင့်ကျမတို့မလေ့လာတော့တာလဲထပ်ပြီးဘာကြောင့်ဘာလို့ဆက်ပြီးမှမတင်ယူမှုတွေမလုပ်တော့တာလဲဘာကြောင့်ကျမတို့ကစာငတ်ချင်းတွေဘာလို့ယော့နေကြတာလဲမိတ်ဆွေကျမတို့ဆက်ပြီးမှ great work ကျမတို့တွားဖို့လိုအပ်တယ်အထွတ်ထိပ်ထိပ်တွားဖို့လိုအပ်တယ်အတိုက်ပြောင်းဖို့လိုအပ်ပြီးကောင်းတဲ့နေရာမှာပဲကျင်လည်မနေနဲ့ကောင်းတဲ့နေရာဟာယနေ့ဖယားတခင်ရဲ့ယနေ့စံချိန်မဟုတ်ဖယားတခင်ကယနေ့တင့်ကိုကြီးမြတ်တဲ့အလုပ်ကိုလုပ်လာတဲ့အထိမျော်လင့်နေတာဖြစ်တယ်မိဘတွေကကိုသားသမီးကိုဒီလောက်မှပဲမချေနဲ့ဘူးမိဘတွေကကိုသားသမီးကိုအားလုံးထက်ပိုပြီးထူခြားစေချင်တယ်အားလုံးနဲ့ပိုကောင်းတာမဖြစ်စေချင်ကြဘူးလားဖြစ်စေချင်တယ်ဒါပေမဲ့ကျမတို့ကိုယ်တိုင်ကရောฮาเลลูยาอาเมนบะยะลุปะละเตอะอะเยชินเนอะเยต้วยก้าวลาพ่อโหลเรฮาเลลูยาพะยาละคุติยองฮาเลลูยาอาเมนอะไตเปียงมาซอเอริยาริเปียงพ่อโหลนัมเบต1เตอะไส้นะลงโกอะไตเปียงพ่อโหลเรชิปโลพ่อโหลอะเตเตอะเปียงปะเรยาโกเปียงพ่อโหลเรนัมเบนิกะเตอะอะฉิงนิโกเปียละพี่ซ้านซิพ่อโหลอะเตဒီအချိန်တွေမှာယနေ့ဘေးအရာကိုတုံးနေတာများလဲ Facebook တုံးတာများနေလား YouTube ကြည့်တာများနေလားမိတ်ဆွေအဲ့ဒါတွေဖျက်ဖို့လိုအပ်ပြီအဲ့ဒါတို့ကြည့်ပြအချိန်ကုန်မနေတော့နဲ့အဲ့ဒါတင့်ကိုဘာမှဖျက်ချိုးပေးတာမဟုတ်အာမင်ဒီကျမတို့ဘာလုပ်ရမလဲယနေ့ကျမတို့အဲ့ဒါတွေဖျက်ပြီးမှဖျားနဲ့နှက်ဆိုင်နဲ့လည်းပဲတွားရမယ်အထွတ်ထိပ်ကိုရောက်ချင်အဲ့အတွက်တင် deep walk လုပ်ဖို့လိုအပ်တယ်အ
ချင်းတင်းရဲ့အချင်းဒီကိုအဲ့ဒီအရာယင်းနှမြောင်းနေဖို့လို့တင်းလောက်တက်တဲ့နေရာတင်းရဲ့အရေးချင်းနဲ့အရေးသွေးကောင်းအောင်ယင်းနှမြောင်းနေမှာ come on man hallelujah amen အဲ့ဒီအားပေးချင်းနဲ့တင်းရဲ့တင်းလူတိုင်းကအရေးချင်းရှိတယ်အဲ့ဒီအရေးချင်းနဲ့အရေးသွေးကောင်းအောင်ကိုကိုတိုင်းတွေးရမယ်အနာခံရမယ်အပေါင်းခံရမယ်တန်ဖိုးရှိလာတဲ့သူဖြစ်ဖို့ရတဲ့တင်းကိုတင်းဒီနေ့ဆက်လုပ်ရမယ်ကျမတို့တာမန်တရားဟောဆရာမပဲဖြစ်ချင်ဘူးတရားကဘာမှာ195နိုင်ငံရှိတယ်195နိုင်ငံကိုထိတွေ့တဲ့တရားဟောဆက်တရားဟောတဲ့သူဖြစ်လာစေဖြစ်လာခြင်းတယ်ဟာလေလုယာဒါကြောင့်ကျမအများကြီးဆက်ကတ်တယ်အများကြီးပြင်ဆင်တာဖြစ်တယ်ဒီမှာရှင့်ညကိုမောင်မတွေကဒီနေ့အဲ့လောက်ဆန္ဒရှိလားအတန်တိတ်မကြရအောင်ရှိလားဟာရှိဖို့လိုတယ်ကျမတို့ကျမဆိုရင်မနှက်ထလိုက်ကျမ worship လုပ်တယ်နော် worship လုပ်တော့မှအတင်းတော်တွေတော်တော်များ worship လုပ်တာကောင်းပါတယ်မကောင်းတော့မပြောပါဘူးနော်ကောင်းပါတယ်ဒါပေမဲ့ကျမအမြဲတမ်းနားထောင်တဲ့ worship က better music ပဲမနှက်ထလိုက်ဆို better music ကိုဖွင့်ပြီးမှ worship လုပ်တယ်ကိုးကွယ်တယ်အမြဲတမ်း better music ဆိုအမြဲနားထောင်တယ်ပြီး better worship မှာ worship leader တွေကိုကျမကြည့်တယ်ဘယ် leader မှကျမကဖွင့်ပြီးနားထောင်တာ whole leader ဆိုရင်တော်နားမထောင်မြမတော့တိတ်မရအောင်ဒီလီဒါကပုံမိုက်တယ်ဒီလီဒါကကိုယ်လုံးဝကောင်းနေရောက်စီဟမ်မိတ်ဆွေလူတွေတောင်မှအမြဲတမ်းတစုံတစ်ခုလို့အကောင်းဆုံးကိုမလိုချင်ဘူးလားဒါကြောင့်တင့်ရဲ့အရေးချင်းနဲ့အရေးသွေးကောင်းလာအောင်တင်ဆက်ကပ်ရမယ်ယင်းနှမြုံနံဖို့လိုအပ်တယ်ယင်းနေတကယ်အကောင်းဆုံးလုပ်ဖို့လိုအပ်တယ်တရားဟောချက်နားထောင်ရင်ကျမတို့ YouTube မှာတရားဟောဆရာဆရာမတွေအများကြီးပဲဒါပေမဲ့တင်ရွေးပြီးနားမထောင်ဘူးလားတင်ရွေးပြီးနားထောင်တော့ဘာကြောင့်လဲဒီဆရာဆရာမကသူတရားဟောရင်ကောင်းလို့အကြမ်းမိတ်ဆွေဒီမှာရှင်ညကိုမောင်မပြပြပြစေ။ယင်းတဲ့အရေးချင်းနဲ့အရေးသွေးကောင်းအောင်ယင်းနှမြုံနံပါ။အတိုက်ပြောင်းပါဆိုအဲ့ဒါကိုပြောတာဖြစ်တယ်။အာမင်။ယင်းတဲ့အတိုက်ပြောင်းဖို့လိုအပ်နေပြီ။ဟာလေလုယာ။အာမင်။တင့်စိတ်နှလုံးသားပြောင်းဖို့လိုအပ်နေပြီ။ဟာလေလုယာ။တင့်အချင်းတွေကတိုက်ပြောင်းပါ။ဟာလေလုယာ။အာမင်။ယင်းတဲ့အရေးချင်းနဲ့အရေးသွေးကောင်းအောင်အတိုက်ပြောင်းပါ။ကျမကိုယ်တိုင်လည်းဒီနေ့ဒီရောက်ကိုကျမလုံနေတာဖြစ်တယ်။တဲ့ဝင်ဖျားရခင်ကအဲ့နဲ့ပဲတွားစေချင်တယ်ဟာလေလုယာအာမင်ဘေးကလည်းပြောလိုက်အတိုက်ပြောင်းဖို့လိုပြီဟာလေလုယာအာမင်အာမင်ကျမကိုယ်ရဖျားရခင်ဒီစကားပြောတဲ့အခါမှာမိတ်ဆွေအသင်းတော်ကိုလည်းဖျားရခင်စကားပြောနေတယ်အတိုက်ပြောင်းဒီမစီမရှိတဲ့အသင်းတို့တင်လာတဲ့တည့်ရကြိုင်ကဘာကျော်တဲ့ပုံကိုယ်တွေဆက်ချောင်းတဲ့လူတွေလည်းကဘာအကောင်းဆုံးလူတွေဟာလေလုယာတရားဟောတဲ့လူတွေဒီချက်မှာအကောင်းဆုံးလူတွေဖြစ်လာမယ် worship လုပ်လည်းအကောင်းဆုံး worship ပါတယ်ဖြစ်တယ်တချင်ရဲ့လည်းကဘာကပြန်လက်ခုပ်တီးရတယ်ဟာလေလုယာဒီ PK နှစ်မှာကျမတို့ worship တချင်ထဲမှာအကောင်းဆုံးပေါ့နော်ဆုရတာက the blessing ဖြစ်တယ်အဲ့ဒါတွေကြည့်တဲ့အခါမှာ the blessing ရဲ့တချင်ကတကယ်မျက်မှောက်တော့အယံခံစားရတဲ့တချင်ဖြစ်ပါတယ်အဲ့ဆိုကျမကြည့်တဲ့အခါမှာဖခင်နဲ့တို့အကျွမ်းဝင်တယ်ဖခင်နဲ့သွာလာတယ်ဖခင်ပေးတဲ့တချင်ဖြစ်တဲ့ကြောင့်ဒီနေ့ကဘာကဒီနေ့အတိမတ်ပြူရတဲ့တချင်းဖြစ်နေတယ်လူတိုင်းရဲ့အတ္တမှာကောင်းကြီးဖြစ်တယ်မိတ်ဆွေဖျားကတဲ့ wall level ကိုဖျားကင်ခေါ်နေတယ် hallelujah အထွတ်ထိတ်ကိုသွားချင်ဖို့ရတဲ့တင့်ရဲ့အရေးအသွေးတွေကိုအရေးချင်းနဲ့အရေးသွေးကောင်းလာတဲ့အထိယင်းနှမြုံနံပါလူတော်တော်များကိုယ်မှာရေချင်းတော့ရှိတယ်ဒါမဲ့တူလားငါလားပဲတူလားငါလားဆိုတာကဟဲ့မိတ်ဆွေ good work ထဲမှာကျင်လည်နေတာ great work ကိုသွားဖို့လိုအပ်ပြီအတိုက်ပြောင်းဖို့လိုပြီhallelujah amen ဒါကြောင့်ကျမတို့ဒီယင်းနှမြုံနံအထက်မှာကျမတို့ဘလို့ပုံစံနေနဲ့ထပ်ပြီးမှကျမတို့လှုပ်လို့ယင်းနှမြုံနံလို့ရလဲဆိုတော့ကျမစံစာလေးနေကျမပြောပြချင်တယ် okay စံစာကျမတို့ထပ်ပြီးမှဖတ်ရအောင်ကျမပေးရအောင်ဖတ်စေချင်လဲဆိုရင်ကျမတို့တောက်တန်ကျန်အခန်းကြီး21အငယ်20တောက်တန်ကျန်အခန်းကြီးအားလုံးတွေ့လားတွေ့မယ်လို့ယုံကြည်တာဖြစ်တယ်တုတ်တန်ကျမ်းအခန်းကြီး73အငယ်17တုတ်တန်ကျမ်းအခန်းကြီး73အငယ်17ကိုအရင်ဖတ်ရအောင်နော်အော်မှန်တယ်ခဏလေးနော်တုတ်တန်အခန်းကြီး23အငယ်20ခဏချမ်းစာမှန်ပါတယ်ကျမတို့သူကအရင်ဆုံးဖတ်ကြည့်အောင်တင်းနဲ့တော့ပညာရှိတော်သူဤအိမ်၌နှစ်တက်ပွဲတော်ဘန်နာနှင့်စီရှိတည်းမိုက်တော်တူမူကကုံစေတည်းတဲ့နောက်တစ်ခါကြည်ကြဲလေးဖတ်ရအောင်တင်းနှစ်သုံးပညာရှိတော်သူဤအိမ်၌နှစ်တက်ပွဲတော်ဘန်နာနှင့်စီရှိတည်းမိုက်တော်တူမူကကုံစေတည်းဒီမှာပါရထားတယ်ပညာရှိတော်သူဤအိမ်၌တဲ့ပညာရှိတယ်ဆိုတာတင်းနဲ့ကျမတို့ပြောနေတာဖြစ်တယ်ဖခင်ကျမတို့ဖြစ်စေခြင်းတဲ့အဟာရောဖခင်ပြောနေတာပညာရှိတဲ့သူဤအိမ်၌ဘာဖြစ်လဲဩစာနဲ့စီရှိတယ်တဲ့
ပညာရှိတော့အိမ်လို့ပြောတဲ့အခါမှာအဆောက်အဦအိမ်ကိုပြောနေတာမဟုတ်ပညာရှိတဲ့အိမ်လို့ပြောတာပညာရှိရဲ့လူရဲ့အတ္တအแทမှာကျမတို့ရဲ့တ္တကိုပြောနေတာဖြစ်တယ်ကျမတို့ရဲ့တ္တအแทမှာအဥ္စာနဲ့စီရှိဖို့လိုအပ်တယ်ဥ္စာဆိုတာကကျမတို့ဘုရားတစ်ခင်ပေးထားတဲ့အရေးအချင်းနဲ့အရေးအတွေးကောင်းတဲ့သူမိတ်ဆွေဥ္စာလို့ပြောတာတင်ပိုင်ဆိုင်တဲ့ဖုန်းတို့ကားတို့အိမ်တို့ပြောနေတာမဟုတ်အဲ့ဒါတွေအချိန်တိုင်းပြန်ဝယ်လို့ရတယ်အဲ့ဒါအချိန်တိုင်းပြန်ပြောရှာလို့ရတယ်ရာဖြစ်တယ်ဥစ္စာဆိုတာတင်းရဲ့အသက်တာတင်းကိုယ်တိုင်ဖြစ်တယ်တင်းကိုယ်တိုင်ကယင်းနေ့တင်းအိမ်ဆိုတာကျမတို့အသက်တာပြောလေကျမတို့ကိုယ်တိုင်ကဥစ္စာဖြစ်ဖို့လိုအပ်တယ်ပြီးတော့နောက်တစ်ခုပါလေစီရှိတယ်စီဆိုတာဖရာခင်မျက်မှောက်တော်ဖရာခင်နဲ့အတူရှိခြင်းတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝခြင်းအသက်တာကိုပြောချင်တာဖြစ်တယ်ဟာလေလုယာအာမင်ပညာရှိတော်အိမ်ပညာရှိရဲ့သူရဲ့အိမ်မှာတဲ့ဥစ္စာနဲ့စီရှိတယ်တဲ့ကျမတို့တတ်တာထဲမှာဥစ္စာရှိလားစီရှိတာပြန်စမ်းစစ်ကြည့်စီရလဲနဲနေတယ်ဥစ္စာလဲမွေးနေတယ်နော်အဲ့ထဲမှာပဲမနေပါနဲ့ဟာလေလုယာအာပဲကျမတို့ဥစ္စာပြည့်နေဖို့လိုအပ်တယ်ကျမတို့ကအမြဲတမ်းဘာရှိနေဖို့လဲဆိုဥစ္စာကြွေဝနေဖို့လိုအပ်တယ်ဥစ္စာကျဆိုပတ်စံရှန်နေတာပဲပြောနေတာမဟုတ်ဘူးတင်တတာထဲမှာဖယားခင်တင့်ကိုပေးထားတဲ့အရေးချင်းတွေဟာအမြဲတမ်းဒီနေ့အရေးသွေးတွေအရန်ကောင်းနေတာဖြစ်တယ်အချိန်တိုင်းမှာတင်ဟာအသင့်ရှိနေတာဖြစ်တယ်အချိန်တိုင်းမှာတင်ဟာ worship လုပ်ခိုင်းတခါတည်းတင် worship လုပ်တဲ့အခါမှာတခါတည်းမျက်မှောက်တော်ခံစားရတယ်တရားဟောတဲ့အခါမှာလူတွေအရန်ကောင်းကြည့်ရကြတယ်တင်ချက်တဲ့ဟင်းကတမရရီစားချင်လာတယ်ဆွဲလန်းတဲ့အရာဖြစ်လာတယ်ဒီနေ့တင်ရဲ့လှုပ်ဆောင်မှုတများအတိုင်းကဒီနေ့ဘာဖြစ်လဲပြည့်ရှင်နေတယ်ဒီရာကိုပြောချင်တာဖြစ်တယ်Hallelujah. Amen. ဒီနေ့အဲ့ဒီအဆင့်ကိုကျမတို့တွားဖို့လိုအပ်တာဖြစ်တယ်။အဲကျမပညာရှိရဲ့တွေ့အိမ်မှာတဲ့။ဘာရှိလဲဆိုရင်တဲ့။ဥစ္စာနဲ့စီရှိတယ်တဲ့။ကျမတို့တသက်တာမှာဒီနေ့စီနေနေလို့မရအောင်ဝိညာဉ်နဲ့ပြည့်ဝချင်းတွားနေဖို့လိုအပ်တယ်။ဥစ္စာများနေဖို့လိုအပ်တယ်။ကျမတို့အထဲမှာအမြဲတမ်းအစင်သက်ရှိနေဖို့လိုအပ်တယ်။မိတ်ဆွေတင်တရားဟောတဲ့လူတွေဖြစ်တယ်ဆိုတရားဟောရမှတရားဟောချက်ပြင်တာမဖြစ်ရအောင်အမြဲတမ်းပြင်ထားဖို့လိုအပ်တယ်။အချိန်တိုင်းမှာ study လုပ်နေဖို့လိုအပ်တယ်။ Hallelujah.အမေတချို့တွေရရှိရလေဒီနေ့တစုံတစ်ခုဆိုတစ်ခုပဲလောက်တက်တာမဟုတ်ဘူးအဲ့ဒီနေပယ်တစ်ခုလုံးကိုတင်ကျွမ်းကျင်နေဖို့လိုအပ်တယ်အဲ့ဒီနေပယ်ကိုတင်ဟာအားလုံးကိုတော့ဆန့်ပြီးမှတင်ဟာတည်နေဖို့လိုအပ်တာဖြစ်ပါတယ်ကျမ်းစာနောက်ထပ်တစ်ပိုက်ကိုကျွန်မဖတ်ဆေးခြင်းတယ်အဲ့ဒီရာကိုလည်းကျွန်မအရန်ကောင်းကြည့်ရတဲ့ရာဖြစ်တယ်ကဲကျွန်မတို့ကျမ်းစာအားလုံးပြန်ထက်လန်ရအောင်တုတ်တန်ခန်းကြီး73အငယ်71တုတ်တာကန်းကြီး73အငယ်71တွေ့ပြီလားတွေ့ပြီဆိုကျွန်တော်တို့ကဖတ်ရအောင်တင်းနဲ့သုံးလက်ပေါ်ချင်းအားဖြင့်ဥစ္စာဒီယော့တက်ဤစူးစားအားထုတ်၍စီဘူတော်တူဤဥစ္စာမူကပြန့်ပွားတက်ဤတဲ့နောက်တစ်ခေါက်ပြန်ဖတ်ရအောင်လက်ပေါ်ချင်းအားဖြင့်ဥစ္စာဒီယော့တက်ဤစူးစားအားထုတ်၍စီဘူတော်တူဤဥစ္စာမူကပြန့်ပွားတက်ဤတဲ့ hallelujah amen လက်ပေါ်ချင်းလို့ပြောတဲ့အခါမှာဒီဟာအင်္ဂလိပ်ကျမ်းစာမှာကျွန်တော်တို့ကြည့်မယ်ဆို dishonest လို့ပြောတယ်ပြောမယ်ဆိုရင်မယိုးသားတဲ့သူရဲ့အသက်တာကိုပြောချင်တာဖြစ်တယ်မယိုးသားတဲ့သူရဲ့ဥစ္စာကအမြဲတမ်းယော့သွားလိုက်မယ်နဲသွားလိုက်မယ်မိတ်ဆွေတင်ဟာတိုးပွားတဲ့သူဖြစ်ချင်လားကြာရှုံးတဲ့သူဖြစ်ချင်လား hallelujah amen ဒီနေ့ကျွန်တော်တို့အမြဲတမ်းတိုးတက်ချင်တဲ့တိုးပွားတဲ့သူဖြစ်ချင်တယ်ဆိုကျွန်တော်တို့ကယိုးသားဖို့လိုအပ်တာဖြစ်တယ်အာမင်နောက်တစ်ခုကဒီမှာကျမ်းစာမှာသူရဲ့ကဲ့ရဲ့ကျမ်းစာရေးထားတယ်။調査အထုတ်ရဲ့စီးဘူးတော့သူရဲ့ဥစ္စာမှုကပြန့်ပွားတည်းတဲ့။ပြောကြည့်အောင်ပြန့်ပွားဖို့လိုတယ်။ဒီမှာရေးထားတယ်ပြန့်ပွားခြင်းလဲဆိုအရှိမဘာလို့ရမလဲ။調査အထုတ်ရဲ့စီးဘူးရမယ်တဲ့။ကြောပြောကြည့်အောင်調査အထုတ်ရဲ့စီးဘူးဖို့လိုအပ်တယ်။ Hallelujah.အမေယနေ့ဖရားကယနေ့ကျမတို့ရဲ့အသက်တာထဲမှာအရေးချင်းတွေပေးထားတယ်။အဲ့ဒီအရေးချင်းတွေအရေးသွေးကောင်းတဲ့သူဖြစ်လာဖို့ကျမတို့ကစူးစမ်းအထောက်ဖို့လိုအပ်တယ်။ပြင်ဆင်ဖို့လိုအပ်တယ်။စူးစမ်းရင်စီးပူးပါတဲ့ကျမ်းစာမှာရတာ။စီးပူးရတော့ပြန့်ပွားမယ်တဲ့။စီးပူးပါလို့ပြောတဲ့ခါမှာတင်းယူဖို့ပြောနေတာဖြစ်တယ်။တဲတရာထဲမှာယင်းနှိမ့်နှံဖို့လိုအပ်တယ်။တဲကြိုင်ဒီမှာပါစတာဖြစ်ချင်တဲ့လူလက်ထောင်။အာတင်းတော်တင်းအုပ်ဆရာတွေဖြစ်ချင်တယ်ပါ။ဟမ်ဟုတ်တယ်နော်ဖြစ်ချင်တဲ့ဆန္ဒရှိဖို့လိုအပ်အဲ့ဒါဆိုကျမတို့ဘာလို့ရမလဲအသင်းတော်နဲ့ကန္နာဘတ်ဆောင်ကိုကျမတို့လေ့လာဖို့လိုအပ်တယ်ဘတ်ဆောင်ကိုတင်ယူဖို့လိုအပ်တယ်စူးစမ်းရစီးပူးတဲ့သူကားတယ်ယနေ့ပြန့်ပွားတယ်သူပိုင်ဆိုင်တဲ့အရာကအများကြီးထိရောက်တာဖြစ်တယ်ယနေ့ကျမတို့ဘယ်နေပါမဆိုဥပမာတင်ကယနေ့ရနော်တချင်းဆိုတဲ့လူပဲဖြစ်ချင်ဆိုတချင်းဆိုတဲ့ဒေဘယ်မှာတခုပဲဆိုနိုင်တဲ့လူမဖြစ်ရအောင်အကုန်ဆိုနိုင်တဲ့လူဖြစ်ဖို့လိုအပ်တယ်တချင်းရေးနိုင်တဲ့လူဖြစ်ဖို့လိုအပ်တယ်music တမားတွေလည်းတခုပဲ music ရမယ်လို့မတွေးထားပါနဲ့ music အစုံရနေဖို့လိုအပ်တယ်
နယ်ပယ်ကိုကျမတို့ပြောင်းရွှေ့ဖို့လိုအပ်တယ်။တချို့ကဂီတာဆိုဂီတာပဲတီးတတ်တယ်။တခြားကဘာမှမလုပ်တတ်ဘူး။ဂီတာတီးရလို့ကဗီဒီယိုအက်တစ်လည်းလုပ်တတ်ဖို့လိုတယ်။ဘာဖြစ်ဆို तू တီးရတဲ့ချင်းကို तू အက်တစ်လုပ်မှ तू က public လောကမှာရှိတဲ့ဒီနိုင်ငံအတီးတီးကိုချပြလို့ရမှာလေ။တချို့ကဂီတာပဲတီးတတ်တယ်အက်တစ်မလုပ်တတ်။ဒါကြောင့် तू ဂီတာဘလောက်ပဲတီးတီးအက်တစ်လုပ်ပဲလို့မရှိတော့သူ့ရဲ့ဟာကကဘာအထီရောက်မှုမရှိဘူး။မိတ်ဆွေကျမတို့အရောက်ချင်းစီတိုင်းကိုဘုရားသခင်ကယနေ့ပြန့်ပွားတဲ့အသက်တာစီးပူးဖို့ဘုရားလိုရှိတယ်။Hallelujah. Amen. ဒီနေ့တင်တရားဟောသတာပဲမစင်စားပါနဲ့။ကျမ်းစာတင်နိုင်ဖို့လိုအပ်တယ်။ကျမ်းစာတင်နိုင်တဲ့နေ့ပဲပါမယ်မစင်စားနဲ့။တင်ကိုယ်ရအတင်းတော်စဖို့လိုအပ်တယ်။တင်ကိုယ်ရအတင်းတော်စပြီးအတင်းတော်မှာဘာတွေလုပ်လဲဒါကိုလေ့လာဖို့လိုအပ်တယ်။ပြန့်ပွားတဲ့တရားစီးပူးရမယ်။စူးစားပြီးစီးပူးတဲ့သူအားတဲ့ဘုရားကပြန့်ပွားရတဲ့ခွင့်ရမယ်။မိတ်ဆွေတင်တစ်ခုထဲနဲ့တော့ဒီခစ်ကြီးမှာဘာမှတုံးလို့မရအောင်။ဒီခစ်ကြီးကအရန်တိုးတက်နေတဲ့ခစ်ဖြစ်တယ်။တင်ဖုန်းမကင်တက်တော့တင်တအားနောက်ကျနေပြီ။ဟုတ်တယ်မလားအဲတူစားဖို့လိုအပ်တယ်အာမင်ဘေးအရာမဆိုရင်ဒီကျမကဘာလဲစီးဖို့လို့တင်းယူဖို့လို့ဒါမှတင်းဟာပြန်ပွားမှာဖြစ်ပါတယ်ဒီနေ့လူတော်တော်များများကဘာကြောင့်မလို့ great work ထဲမှာမပါလာကြတာလဲဆိုရင်ဒီနေ့ဒီအရာတွေမလုပ်ချင်ကြလို့ဖြစ်တယ် hallelujah အာမင်ကျမတို့ DMC မှာရှိရလို့အတိုက်ပြောင်းဖို့လိုအပ်နေပြီအာမင်ဒီနေ့ကျမတို့ကဒီနေ့ဖရားကအထွတ်ထိပ်ရောက်လာတဲ့အထိကျမတို့ဖရားကအလိုရှိရဲ့ဒါကြောင့်ကျမတို့အဲ့နယ်ပယ်ကိုသွားဖို့ရန်အတွက်လိုအပ်တာဖြစ်တယ်နောက်ထပ်ကျမ်းစာကိုကျမတို့ကြည့်ရအောင်ကျမ်းစာတစ်ပိုက်ကိုကျမထပ်ပြီးမှဖတ်စီခြင်း ਨੇ အဲ့ဒီအရေးအသွေးတွေကိုကျမတို့ရင်းနှီးမြှုပ်နှံတဲ့အခါမှာဒီနေ့ကျမတို့နော်ခဏတော့ပထမတစ်ချက်ပြောထားတယ်ကျမတို့တတကျမတို့ရဲ့အရေးအသွေးကကျမတို့ကိုယ်တိုင်ဖြစ်တယ်နံပါတ်1ကကျမတို့ရဲ့အသက်တာအထဲမှာခဏတော့ကျမတို့ကျန်းစာဖတ်တော်အတိုင်းပဲဒီနေ့စူးစမ်းရေးစီးပူးနေဖို့လိုအပ်တယ်ပြီးတော့တစ်ခုကပါလေဆိုရင်ဒီနေ့ကျမတို့ရဲ့အသက်တာအထဲမှာရင်းနှီးမြှုပ်နှံတဲ့အခါမှာဘယ်လိုမျိုးပုံစံနဲ့ဒီနေ့ကျမတို့ရင်းနှီးမြှုပ်နှံဆိုတော့ကျမတို့ဒေသနာချက်အခန်းကြီး7ကိုကျမတို့ကြည့်ရအောင်ဒေသနာချက်အခန်းကြီး7အငယ်1ကနေ4မှာရေးထားတာဖြစ်တယ်โอเคအားလုံးတွေ့ပြီလားမသိဘူးเนาะတေသနာချက်အခန်းကြီး7အငယ်1ကနေ4ကိုကျွန်တော်တို့အသေးချာလေးသူဖတ်ရအောင်1နဲ့3တိအစာကိုရေပေါ်မှာပြစ်ချလောကာလကြာမြင့်မှာတပံတွေ့လေဦးမီလူ9ယောက်မှာက6ယောက်တို့အားဝေမြလောမြေကြီးပေါ်မှာအပေအမှုရောက်မီကိုတင်မတိမိုးတိမ်တို့ဒီမိုးရေနဲ့ပြည့်တော့အခါမြေပေါ်မှာရွာတက်ဤတစ်ပင်သည်တောင်ဘက်တို့လဲသည်ဖြစ်စေမြောက်ဘက်တို့လဲသည်ဖြစ်စေလဲတော့အရ၌နေရာချဤလေကိုမတ်တက်တော်သူဒီမျိုးစေ့ကိုမကျဲမိုးတိမ်တို့ကိုပမာဏပြုတ်တက်တော်သူဒီလဲစပားကိုမရိပ်ရတဲ့ hallelujah အာမင်ဒီကျမ်းစာကကျမတို့ကိုဘုရားသခင်ကပြောတဲ့ကျမ်းစာဖြစ်ပါတယ်တင်းအစာကိုမြေရေပေါ်မှာတဲ့ပြစ်ချလောတဲ့ဒီအပိုင်းတစ်ခုလုံးကိုကျမတို့ကြည့်တဲ့အခါမှာဘုရားသခင်အဓိကအဖြစ်ကျမတို့ကိုဘာစကားပြောနေလဲဆိုရင်ဒီကျမတို့အသက်တာထဲမှာဒီကျမတို့ကကြော်လွန်ပြီးမြင်တတ်ဖို့ရတဲ့ပြောနေတာဖြစ်တယ်ပြောကြည့်ပါဦးကြော်လွန်ပြီးမြင်ဖို့လိုတယ်ဒီနေ့ကျမတို့ရဲ့မျက်စိကမြင်ရတဲ့အရာလောက်ပဲမျက်စိမှာမြင်တဲ့အခါမှာဒီနေ့ကျမတို့ကမှဆုံးရှုံးတာဖြစ်တယ်။ဒီနေ့ကျမတို့ကြော်လွန်ပြီးမြင်တတ်ဖို့လိုအပ်တယ်။လာမယ့်3နှစ်မှာတင်ဖြစ်ချင်တဲ့အရာကိုကြုံမြင်နေဖို့လိုအပ်တယ်။လာမယ့်5နှစ်မှာတင်ဖြစ်ချင်တဲ့အရာကိုကြုံမြင်ဖို့လိုအပ်တယ်။ကြိုပြီးမှကျမတို့မြင်နေဖို့လိုအပ်တယ်။ဒီမှာရေးထားတယ်အရင်ဆုံးတယ်ဒီနေ့ဒီနေရာမှာကျမတို့တက်တာထဲမှာကြုံမြင်ဖို့ရန်အတွက်ဒီကျမ်းစာမှာကျမတို့ယင်းနီးမြုပ်နှံရမယ့်နယ်ပယ်တွေကိုသူပြောပြထားတာဖြစ်တယ်။ပထမဦးဆုံးကတော့ဒီမှာရေးထားတဲ့အရာကဘာလဲဆိုရင်ဒီနေ့ဒီမှာရေးထားတယ်နော်တင်းမုတ်ကိုတဲ့မြေပေါ်မှာပြစ်ချလောတဲ့တင်းမုတ်ကိုတဲ့နော်ရေပေါ်မှာပြစ်ချလောဆိုရေဆိုတာကပြောမယ်ဆိုရင်ပြောမယ်ဆိုရင်ရေဆိုတာကကျမတို့ရဲ့မုတ်ဆိုတာကအရင်ဆုံးမုတ်ဆိုတာကကျမတို့ကပိုင်ဆိုင်တဲ့အရာကျမတို့မှာရှိတဲ့အဥ္စာကိုပြောတာဖြစ်တယ်ရေပေါ်မှာပြစ်ချပါလို့ပြောတဲ့အခါမှာရက်ရောပြီးမှပြစ်ချဖို့ပြောနေတာဖြစ်တယ်ပြောမယ်ဆိုမုတ်ကိုရေမှာပစ်ချရင်တည်မလားအဲ့ဒီမုတ်ကကြေးပြီးဘွာလာဆန်ဖြစ်သွားမှာလေဘယ်နာရောက်လို့ရမှမသိဘူးငါပဲစားသွားလားဘာလားမသိတော့ဟုတ်လားပြောချင်တဲ့တဘောကကျမတို့တက်တာထဲမှာဒီနေ့ဖျားတကယ်ကျမတို့အရေးအတွေးကိုဒီနေ့ပို့ပြီးမှဒီနေ့ကျမတို့အရေးအတွေးကောင်းတဲ့သူเนาะကျမတို့အရေးချင်းနဲ့အရေးအတွေးကောင်းတဲ့သူဖြစ်တော့ကျမတို့ရဲ့အရေးအချင်းကိုကျမတို့နေပေအတီးတီးမှာကျမတို့ကယုံကြည်ချင်းနဲ့ရဲ့ရောချင်းနဲ့ကျမတို့ကဒီနေ့ဘာလို့ရမလဲရုပ်မြုံနံဖို့လိုအပ်တယ်ဒီနေ့ကျမတို့တက်တာအချိန်မှာကျမတို့အဲ့ဒါကိုမတိတဲ့အခါမှာဒီနေ့ကျမတို့ကဆရာဆရာမတွေကအနောင်စာလုပ်နေဆိုငါ့ကိုဆရာမအနောင်စာပဲလုပ်ခိုင်းတာမဟုတ်ဘူးအနောင်စာလုပ်ခိုင်းတာတင့်စကားပြောတဲ့ skill တက်လာတာဖြစ်တယ်
ဟာလေလုယာအာမင်အာတချို့ပြောတယ်ဆရာမကျွန်တော်ကျွန်တော်တန်ရှင်းပဲလောက်ခိုင်းတာဟာတန်ရှင်းဆိုလဲအရေးကြီးတာပဲမတန်ရှင်းနေမှာဘယ်သူကနေချင်လို့လဲတချို့ဆိုရင်လေခုံတော်ညီညီမစီတတ်ဘူးဟုတ်လားမိတ်ဆွေတကယ်တင်ပါစတာဖြစ်ချင်တဲ့တင်းအုပ်ဖြစ်လာချင်းဆိုခုံစီတာတွေအာရှာတွေ security တင်ယူဖို့လိုတယ်တချို့အတင်းတော်သွားကြည့်လိုက်ခုံတော်ညီညီမစီနိုင်ဘူးခုံတော်စီတာပျောက်တော့ဖျားเจ้าဆိုလဲညက်ပတ်နေတာပဲအဲ့လိုဖျားเจ้ามาဘယ်သူတတ်ချင်လဲဒီထက်လို့တတ်ချင်လားမတတ်ချင်ဘူးဖျားเจ้าလို့ပြောတဲ့အခါမှာလုံးဝအကောင်းဆုံး facility ရှိရဲ့ဖျားเจ้ามาတတ်ချင်တာမဟုတ်လားအာမင်ဒါကြောင့်ကျမတို့ရဲ့တတ်တာကိုလည်းကျမတို့ကဘာလို့ရမလဲယဉ်နီမြုံနံဖို့လိုအပ်တယ်ကျမတို့ဘေကနာမဆိုတင်ယူရမယ်နေပေအတီးတီးမှာဘာဖြစ်လာမလဲဆိုတော့မသိဘူးဒါပေမဲ့နေပေအတီးတီးမှာတော့ကျမတို့ကစီးပူးနေဖို့လိုအပ်တယ် hallelujahဒီမှာပြောထားတယ်ရနောက်တစ်ခုကဒီမှာရေးပြောထားတယ်မုတ်ကိုမြေပေါ်မှာချပါတဲ့ပြီးတော့နောက်တစ်ခုဒီမှာရေးထားတယ်နော်ကာလကြာမြင့်ဆိုတာတဖန်တွေ့အောင်မယ်တဲ့အဲ့ဒီမုတ်ကိုချလိုက်တဲ့ခါမှာတဲ့ချစ်ချင်းတော့မတွေ့ရအောင်ဒါပေမဲ့ကာလမြင့်မတဖန်တွေ့အောင်မယ်လေကာလမြင့်မလို့ပြောတဲ့ခါမှာကျမတို့အမြဲတမ်းယဉ်နီးမြုံနေတဲ့အခါမှာကျမအချိန်ပေးရတယ်ဟာလေလုယာနောက်တစ်ခုကစိတ်ရှည်ဖို့လိုအပ်တယ်ပြောကြအောင်စိတ်ရှည်ရမယ်ဟာလေလုယာအမေစိတ်ရှည်ဖို့လိုအပ်တယ်တချို့ကတရက်နဲ့ပဲဂီတာတီးရနဲ့တခါတည်းဂီတာတမဆရာအရန်ကောင်းတဲ့သူဖြစ်ချင်တယ်ဘယ်ရမလဲချစ်စမ်းမအောင်တမေမယုံရင်ဟုတ်လားမြန်မာပြည်မှာတတ်မှတ်ထားတာအကောင်းဆုံးလူတဲ့သူဘလောက်ကျင့်ရလဲဘလောက်အချိန်ပေးရလဲဘလောက်ထိစူးစမ်းရလဲကြည့်ပါသူ့ကိုဘာမှမဟုတ်တဲ့အခါမှာသူများသူ့ကိုခေါ်တဲ့အခါမှာလိုက်တီးရတာဖြစ်တယ်လိုက်တင်ရတာဖြစ်တယ်မေးစွေအချိန်ပေးရတယ်။ဒီနေ့ကျမတို့လည်းကျမတို့ရဲ့အရင်ချင်းနဲ့ယဉ်နေမြုံနေတဲ့အခါမှာဒီနေ့ကျမတို့စံတဝါဝါတော့ဖြစ်လိုက်မယ်။ဘေးအချိန်မှာအကျိုးပြန်ရမလဲတော့မသိဘူး။ဘေးမှာမဆိုတော့တီးနေရတာပဲ။ဘေးမှာမဆိုအစီခံနေရတာပဲ။စေခဏပါတီးထားပါ။တရက်ကြာယဉ်နေတဲ့ဟာ professional ဖြစ်လာမှာဖြစ်တယ်။အာမင်ဒါကြောင့်ဒီမှာပြောတယ်ကာလမြင့်မတဖန်တွေ့အောင်မယ်လေ။ကာလမြင့်မတဖန်တွေ့မယ်ဆိုတာကာလဆိုတာအချိန်ရှိတယ်။စောင့်ပါ။စိတ်ရှိပါ။တဲ့အချိန်ရောက်လာမှာဖြစ်တယ်။Hallelujah. Amen. နောက်တစ်ခုရေးတာလူ9ယောက်မှာ6ယောက်တို့အောင်ဝေးမြလို့တဲ့။တင်းမှာရှိတဲ့မုတ်ကိုတဲ့လူတယောက်ပဲမပင်းနဲ့တဲ့။နော်ခဏလေးမြေပေါ်မှာရေပေါ်မှာချပါလို့လည်းပြောတယ်ပြီးတော့ဖိလိုက်လူ9ယောက်မှာ6ယောက်ကိုဝေးပေးပါတဲ့။ပြောမယ့်ဆိုကိုယ့်စီမှာအများကြီးကုန်မဲ့အကွက်လေးဟုတ်လားဟုတ်တယ်နော်အများကြီးကိုပေးပါလို့ပြောတဲ့ခါမှာယနေ့တင်းအတ္တတင်းမှာတင်းအရေးချင်းတွေကိုပို့ပြီးတိုးတက်လာဖို့နေပေအတီးတီးမှာတင်ပါလို့ရမလဲ။ယနေ့ဝေးငါရမယ်။မြုံနံဖို့လိုအပ်တယ်။ဘေးနေရာကအကျိုးရလည်းရမလဲတော့မသိဘူး။ဒါပေမဲ့ကျမတို့အကုန်လုံးလုပ်ဖို့လိုအပ်တယ်။ဥမာကျမဆိုရင်အတင်းတော်မှာပါဝင်တယ်။ဖယားတကယ်ကျမကအမှုတော်ဆောင်ခေါ်ထားတယ်မှန်တယ်။ကျမကတော့ good day good work နဲ့ပဲမှာရှိနေတယ်။ great work ကိုတက်လန်းချင်တယ်။ကျမဘာလို့ရမလဲ။အကုန်တည်ယူနေဖို့လိုအပ်တာဖြစ်တယ်။ကျမ Sunday school အလုပ်ကျမလုပ်တယ်။ဈေးရောင်းတဲ့အလုပ်ကျမလုပ်တယ်။ mission ဆရာမလုပ်ခိုင်းတယ်လုပ်တယ်။နော်အတင်းတော်မှာကျမမလုပ်ဘူးတဲ့ကဏ္ဍတစ်ခုမှမရှိခဲ့ဘူးဘူးအတင်းတော်မှာအတင်းတော်စခါစကျမတို့ဒီ Facebook စလွင့်နေတဲ့ဟာတွေလုပ်ခဲ့ဘူးတဲ့ဒါလုပ်ရတယ် flyer တွေလုပ်ရတယ် edit video edit ကျမလုပ်ခဲ့တယ်အကုန်လုပ်ရတယ်တန်ရှင်းရေးလုပ်ရတယ်အင်ဒါစစ်အကုန်လုပ်ရတယ်မိတ်ဆွေတရက်ကိုဘာဖြစ်လာမလဲတော့မသိဘူးဒါပေမဲ့ဒီကာလမှာဖျားတကယ် great work နဲ့ပဲသွားချင်တင်ပါလို့ရမယ်အခုချိန်မှာတင်ဟာယင်းနေဝင်ငါရမယ်ယင်းနီးမြုံနိုင်ရမယ်ဘတ်ဆုံးမှာတင်ယင်းနီးမြုံအချိုးကြီးဆိုဖျားတကယ်ပေးမှာဖြစ်တယ်ကျမတို့ဘက်ကနေတော့မြုံနံဖို့လိုအပ်တယ်လူတော်တော်မြင်မြန်ကတနည်းအားပဲလှုပ်ချင်တယ်မရဘူးအကုန်လုံးမှာတင်ယင်းနီးမြုံနံမှာယင်းနီးအစီခံကြည့်ပါယင်းနီးအတင်းတော်လာတာဒီလိုပဲမလာနဲ့အတင်းတော်လာတဲ့ကအစီခံပါတင်အစီခံတာတင်ယင်းနီးမြုံနံတာဖြစ်တယ်တင်ယင်းနီးမြုံနေတဲ့အရာကတင်ကိုယ်ကအချိုးပြန်ရမှာဖြစ်တယ်။တင်ရဲ့ပင်ပန်းခံမင်းတင်ချက်တဲ့အရာတွေတင်ရဲ့တတာထဲမှာယင်းနေ့တင်ဟာယင်းနေ့တရကြိုင်ခေါင်းဆောင်ဖြစ်လာနိုင်တယ်။ကျန်းစာထဲမှာတတိဖန်ကြည့်ပါ။တတိဖန်ကပေတူကသူ့ကိုဗိတ်တိတ်ပြီးခေါ်တဲ့အခါမှာချက်ပြုတ်ဖို့ခေါ်လာ။ဒါပေမဲ့ तू ဟာချက်ပြုတ်တဲ့နေပင်မှာပဲ तू ဟာယင်းနေ့ပြောမယ်ဆိုရင် good work နေပင်မှာပဲ तू မနေဘူး။ तू က great work နေပင်ကို तू shift တယ်။သူကိုယ်ရဟီလင်းလုပ်တယ်နမိတ်လက္ခဏာလုပ်တယ်အနာရောဂါချင်းချင်းလုပ်တယ်တရားဟောတယ်တတ်တေခံတယ်နောက်ဆုံးမှသူဖျားခဲ့မာတူရအနေနဲ့အသက်ရှင်သွားတာဖြစ်တယ်အဲကျန်းစာထဲမှာယနေ့အမှခေါ်ထားတဲ့လူ9ယောက်ရှိရယ်9ယောက်ထဲမှာနမိတ်တွေကတော့ကျန်တဲ့လူတွေပါတယ်ဒါပေမဲ့တတ်တေဖက်ကပထမဦးဆုံးလူဖြစ်တယ်ကြည့်ကျမတို့က good work နေပမာပဲမနေတော့နဲ့ great work ကိုသွားရအောင်
အတိုက်ပြောင်းရအောင်ဟာလေလုယာအာမင်ကျွန်တော်အတိုက်ပြောင်းဖို့လိုအပ်နေပြီဖြစ်တယ်ဒီနေ့ကျွန်တော်တို့အတိုက်ပြောင်းဖို့ရတယ်ကျွန်တော်တို့ရဲ့အရေးချင်းတွေကိုကျွန်တော်တို့အရေးသွေးကောင်းလာဖို့တယ်ကျွန်တော်တို့နေပယ်အသီးသီးမှာမြုပ်နှံဖို့လိုအပ်တယ်ယဉ်နေမြုပ်နှံဖို့လိုအပ်တယ်တချို့တွေကတဏှာပဲမဟုတ်မဟုတ်ကျွန်တော်အပေးချင်တယ်တနေ့တဏှာပဲမလုပ်နဲ့အကုန်လုံးကိုလှုပ်ကြည့်ဖို့လိုအပ်တယ်ဟာလေလုယာအာမင်Okay ဒီနေရာမှာကျမတို့ထပ်ပြီးမှစံစာမှာရေးထားတဲ့အရာရန်ကောင်းတယ်ဒီမှာပါရေးထားလဲဆိုတော့စံစာထဲမှာရေးထားတဲ့အရာအဲ့ဒီဒေသနာကျမ်းရဲ့ခဏတော့အဆက်ကိုကျမပြောပြချင်တယ်လူ9ယောက်မှ10ယောက်တို့ကိုတဲ့ဝင်ငါပါတဲ့ပြောချင်တဲ့သဘောကပါလဲဆိုရင်အများကိုအများကြီးနေပယ်မှာလောက်ပါတဲ့နောက်တစ်ခုရေးထားတဲ့နောက်ထပ်ပါရေးထားဆိုမြေပေါ်မှာတဲ့အပင်အမှုရောက်မိကိုတင်မတီးတဲ့မိုးတိမ်တို့ဒီတဲ့မိုးရေနဲ့ပြည့်တော့အခါတဲ့မြေပေါ်မှာရွာတက်ကြီးတဲ့မိုးရွာတယ်ဆိုတော့တူကနေသူရွာတာမဟုတ်ဘူးမိုးတိမ်ကပြည်လာတာဟုတ်လားမိုးတိမ်မိုးဒီမိုးတွေကပြည်လာတဲ့ခါမှာမှမိုးရွာတာဖြစ်တယ်ယနေ့ကျွန်တော်သက်တာထဲမှာလဲယနေ့အသက်တာထဲမှာကောင်းကြီးမင်းကခံစားခြင်းတယ်ဖရာတကယ်ချီးမြှောက်ခြင်းဖရာတကယ်အသုံးပြုခြင်းခံခြင်းတယ်ဆိုကျွန်တော်တို့ဘာလို့ရမလဲနေပေတီးတီးမှကျွန်တော်တို့ကအစီခံပြီးယင်းနှမြောက်နှံထားဖို့လိုတယ်အချိန်တခုရောက်လာရင်ယနေ့မိုးရွာလာမှာဖြစ်တယ်ကျမတို့ကမိုးရွာပါဆိုချင်းမိုးရွာမထင်နဲ့မိုးရွာဖို့အတွက်မိုးတိမ်ကထူထပ်ပြီးကမင်းနေဖို့လိုအပ်တယ်အဲ့ဒါမှမိုးရွာလာတာဖြစ်တယ်ကျမတို့လူတိုင်းလူတိုင်းအတွက်အချိန်ရှိတာဖြစ်တယ်အဲ့တော့ကျမတို့ရှိတဲ့အချိန်မှာကျမတို့ဘာလို့နေပယ်အတီးတီးမှာကျမတို့ကဖြန့်ဝေဖို့လိုအပ်တယ်ကျမတို့မြုပ်နှံဖို့လိုအပ်တာဖြစ်တယ်လူတော်တော်များကမရင်းနှီးမမြုပ်နှံတဲ့ခါမှာကျမတို့တတားတွေမှာဆုံးရှုံးတာဖြစ်တယ်မိတ်ဆွေတင့်မှာအရေးချင်းရှိတယ်တင့်အရေးချင်းတွေကိုအရေးသွေးကောင်းလာဖို့အတွက်အသင်းတော်မှာအစီအခံပါhome city မှာအစီအခံပါနေရာတိုင်းမှာအစီအခံပါအဲ့ဒီရာကတင့်အရေးသွေးတက်လာတာဖြစ်တယ်ဒီနေ့တင်လုတ်တဲ့အရာတွေကအလကားအချင်းကြီးမဟုတ်တဲကြိုင်ပြောလို့မရအခုဒီမှာအတင်းတော်မှာနော်ကျမတို့ Sunday school ဆရာမတွေစက္ကတ်တယ်တဲပြောလို့မရအောင်အတင်းတော်ကကြောင်းဖွင့်မယ်ဆို Sunday school ဆရာမတွေပဲအရင်ဆုံးယူမှာဘာလို့ဆိုတော့သူတို့ကကြောင်းကလေးရင်စကြည့်ခဲ့တာလေအာအခွင့်အရေးတွေကအဲ့လူတွေရင်လာမှာအဲ့တော့ကျမအပေးချင်တယ်ဘေကဏမှာမဆိုတင်သွားပြီးမှ surf လုပ်ပါအဲ့ဒီရာကဒီနေ့အချိန်တစ်ခုရောက်လာဒီနေ့တင့်ကိုဘုရားသခင်ကောင်းချီးပေးဖို့ဖြစ်တယ်။ဒီနေ့ကျမတို့ကအဲ့ဒါကိုလူတော်များနမောနမဲ့ပဲ။ဟာငါ့ကိုပဲဆရာမခိုင်းနေပဲ။ငါ့ကိုပဲဆရာမလှုပ်ခိုင်းနေမဟုတ်ဘူးမဟုတ်ဘူး။တင့်ကိုလှုပ်ခိုင်းနေဆိုတာရည်ရွယ်ချက်ရှိတယ်။ဟာလေလုယာ။တင့်ကိုတိုးတက်စေခြင်းလို့ဖြစ်တယ်။ဒါကြောင့်နေပဲအတီးတီးမှာဒီနေ့တင်မြုံနံဖို့လိုအပ်တယ်။ဟာလေလုယာ။ Okay ကျမတို့နောက်ထပ်ကျမတို့ကျမ်းစာOkay ကျမတို့နောက်ထပ်တစ်ခုကိုကျမပြောပြသွားချင်တယ်ကျမတို့အသက်တာထဲမှာပေါ့နော်အရေးအချင်းတွေနော်ကျမတို့နောက်တစ်ခုကတော့ကျမတို့အသက်တာထဲမှာနော်ကျမတို့အရေးအချင်းတွေကျမတို့တိုးတက်လာဖို့ရန်အတွက်ကျမတို့အချို့လူတွေမှားပြီးလုပ်တဲ့အရာလေးတွေကျမအနည်းငယ်ပြောပြချင်တယ်ဘာဖြစ်လို့အချို့လူတွေကနော်ပြောတယ်တချို့တွေကပြောမယ်ဆရာမကျွန်တော်ကျမကတော့ great world နဲ့ပယ်ထဲမှာကျွန်တော်သွားချင်းတယ်။ဒါပေမဲ့ကျွန်တော်ကျမဘာကြောင့်မလို့အခုအချိန်ကြီးဘာမှမဖြစ်လာသေးတာလဲ။ဒါဆိုရင်အဲ့ဒီမိကုမင်းကျမအဖြေပြောပါမယ်။တင်းရဲ့ပြင်ဆင်မှုအားနည်းနေသေးလို့ပြောချင်အောင်ငါ့ရဲ့ပြင်ဆင်မှုအချိန်တင်ရမယ်။ပြောချင်အောင်ငါ့ရဲ့ပြင်ဆင်မှုတွေအချိန်တင်ဖို့လိုတယ်။တချို့တွေကပြင်စင်တယ်လို့ပြောတယ်တင်းပြင်စင်တဲ့အရာကဖရာမြင်မှာနဲ့လိုသေးလို့လေဟုတ်တယ်မလားဟုတ်တယ်တင်းကဘာမကြော်သေးတာတင်းရဲ့ပြင်စင်မှုဒီနေ့တင်းရဲ့စက္ကမှုဒီနေ့တင်းရဲ့လှုပ်ဆောင်မှုတွေကမထူးခြားသေးလို့ဖြစ်တယ်ကျမတို့ဘာလို့ရမလဲစက်ပြီးမှကျမတို့ကအချိန်တင်ဖို့လိုအပ်တာဖြစ်တယ်ဒီနေ့မိတ်ဆွေဒီနေ့တင်းဟာဒီနေ့ great world နေပယ်ကိုသွားချင်တယ်ဆိုရင်တော့ဒီနေ့တင်းအသက်အထဲမှာအမားမလုံးမိဖို့ရန်အတွက်လိုအပ်တယ်Okay ကျမအချက်အဲ့ဒါလေးကိုကျမပြောပြီးမှကျမအဆုံးသတ်ချင်တာဖြစ်တယ်။ကြီးမြတ်တဲ့အလုပ်တွေကိုလူတွေကနော်လှုပ်ချင်ကြတယ်အထွတ်ထိပ်ကိုကျမတို့ရောက်ချင်ကြတယ်။ဒါပေမဲ့ကျမတို့တက်တာအထက်မှာယနေ့တချို့လူတွေကဘာကြောင့်မလို့မဖြစ်လာသေးတာလဲနော်ကျမတို့ဘာကြောင့်မလို့နော် great world နဲ့ပယ်ထဲမှာကျမတို့မရောက်သေးတာလဲဆိုရင်ယနေ့ကျမတို့နံပါတ်၁ကအစီအစဉ်မစွဲလို့ဖြစ်တယ်။ပြောကြည့်အောင်အစီအစဉ်မစွဲလို့ယနေ့ကျမတို့ဘာလို့ရမလဲအစီအစဉ်စွဲဖို့လိုအပ်တယ်ဒီနေ့ကျမတို့တက်တာချိန်မှာအစီအစဉ်ဆွဲရမယ်အချို့တွေကတရက်တည်းမှာအသက်ရှင်တဲ့အချိန်မှာအဲ့ဒါအချိန်ကသူကနေသွားတယ်လို့ဆိုတော့ light တွားနေတာမဟုတ်တင်ကဆက်အစီအစဉ်ဆွဲရမယ်တင်ဘယ်နေ့မှာဘာလုပ်မလဲဘယ်နေ့မှာဘယ်အရာတွေလုပ်ရမလဲဟုတ်လားဘယ်နေ့မှာငါတာမဖြစ်မနေလုပ်မလဲဘယ်နေ့မှာငါဘယ်ဟာကိုတွားမလဲဒီနေ့နံပါတ်1အစီအစဉ်ဆွဲဖို့လို့အစီအစဉ်မဆွဲတဲ့အခါမှာဒီနေ့တင်ဟာဒီနေ့
တော့ဘယ်လိုပြောอ่ะจုံดโลပဲหนีตัวได้คามายีนี่ติดตาแท้มายีนี่ great walk เนเปแท้มาติมยောက်ล่ะอะชู่ฤาอสิสิไม่ซวยบัวอูดีโลပဲอัตชินตะชู่ฤาเลยซียินตั่วแต่คามาเลยปะสันบลาวตองเลยสว่าซียินตั่วติရှိတယ်ဒီแท้มาอเมฤရှိဘောရှိလားမသိဘူးဟုတ်လားမင်းကလေးတွေယောက်ျားလေးတွေဟလားတတော်များကปะสันกုံตั้วได้ซียินเสียတော့ตั่วจ๋าแต่แม้อเฉิงเนี่ยปะตะปีมาก็စည်ရင်စရာတွက်လေရှိလားအခုပြောင်းရမယ်ဟာလေလုယာအာမေတဲ့အတိုက်ပြောင်းချင်ရင်တဲ့အချိန်စရာဆွဲဖို့လိုအပ်တယ်အစီစဉ်ဆွဲဖို့လိုအပ်တယ်နှစ်ဖြန်နေမှာပါလို့မလဲတပတ်ခါနေမှာပါလို့မလဲလာမဲလာမှာပါလို့မလဲကျမတို့အစီစဉ်ဆွဲဖို့လိုအပ်တယ်ပြောချင်အောင်ဘေးရလို့ပြောတာနင်းအစီစဉ်ဆွဲဖို့လိုတယ်ဟာလေလုယာအမေယနေ့ကျမတို့အစီအစဉ်ဆွဲဖို့ရန်အတွက်လိုအပ်တာဖြစ်တယ်။လူတွေကဘာကြောင့် great word နဲ့ပဲကိုမရောက်လာဆိုအစီအစဉ်မဆွဲလို့ဖြစ်တယ်။ဖယိုဖယဲပဲသွားတဲ့အခါမှာရလက်ကလည်းဖယိုဖယဲဖြစ်တယ်။အစီအစဉ်ဆွဲဖို့လိုတယ်။နံပါတ်နှစ်ကဘာလဲဆိုရင်ယနေ့ကျမတို့အလွဲတုံးနေလို့ဖြစ်တယ်။ပြောကြည့်အောင်အလွဲတုံးနေလို့။ယနေ့အဲ့ဒီအရာကိုကျမပြောပြချင်တယ်။အချို့တွေကသူတို့ရှိတဲ့အရေးချင်းကတခြင်းဆိုတဲ့အရေးချင်းရှိတာ။ဒါပေမဲ့သူတို့ကဘာဖြစ်လဲဆိုရင်အဲ့တော့မလုပ်ဘဲနဲ့အချားရသွားလုံနေ။အဲ့ခါမှဖြစ်လာအလွဲတုံးနေလို့သူတို့က great word နဲ့ပဲထဲမရောက်လာတာ။နားလည်လားမသိဘူးနော်။နားလည်လားမသိ။ပေတရုကငားများနေတယ်။တစ်ချိန်လုံးငားများနေတယ်။ဖယားတကယ်သူ့ကိုခေါ်တယ်။ "तू မလိုက်ဘူးငားများနေတယ်"ဆိုရင် "तू ကထွက်ထိပ်ရောက်လာမလား။ great word နဲ့တဲ့မှာ तू ရောက်လာမရောက်လာဘူးနော်။ဒီနေ့ तू ပါလို့ရမလဲ။ငားများတဲ့အလုပ်ကိုပြောင်းပြီးမှစကားပြောရတဲ့အလုပ်ကိုပြောင်းလို့ရတယ်။နားလည်လားမသိဘူး။ကျမတို့တတားထဲမှာလေကျမတို့သိရမယ့်အရာကယနေ့ဖယားတစ်ခါယနေ့ကျမတို့ကိုဘေးနေပမာခေါ်ထားတယ်ဘေးနေရာကိုထိတ်ဆုံးရောက်စေချင်တယ်ဒီနေရာမှာကျမတို့ပါလေအမားလုံနေလို့မရအောင်အလွဲလုံနေလို့မရအောင်ယနေ့ပေထရီရဲ့လောက်ကငါတငါတဲ့ငါဖတ်ရမယ့်လို့မဟုတ် तू ကလူတွေဦးတွေကိုဟောရမယ်တရားဟောရမယ်လို့ဖြစ်တယ်အဲ့တရားဟောတဲ့နေရာမှာရောက်မှယနေ့ तू ကအထွတ်ထက်ရောက်သွားတာဖြစ်တယ်ကောင်းတဲ့လောက်မှာပဲလုံနေဖို့ဖယားလုံမရှိဘူးသူ့ဖယားတစ်ခါကယနေ့ကြီးမြတ်တဲ့အလုပ်ကိုလုပ်စေချင်တယ်အဲ့ကျမတို့ကတော့ကောင်းတဲ့လောက်မှကျင်လည်နေတယ်မိစေကျမတို့ပြောင်းရမယ်ဘယ်နေပေမပြောင်းမယ်ယနေ့ကျမတို့ကြီးမြတ်တဲ့လောက်ကိုလုပ်ဖို့ပြောင်းရမယ်ဒါပေထရုကငားများနေတဲ့ခါမှာယနေ့သူ့အထရာထဲမှာကောင်းတဲ့လောက်ပဲဒါပေမဲ့အဲ့ဒီနေရာမှာပဲသူရက်နေလို့မရဘူးသူပါလို့ရမယ်ယနေ့ကြီးမြတ်တဲ့လောက်လုပ်ဖို့သူပြောင်းရမယ်တချို့ကနေရာမှားနေတယ်ကျမလည်းယင်ကားလို့ဖြစ်ဘူးတယ်ကျမဖြစ်ချင်တာကတခြားဟာဒါပေမဲ့ဖျားတကယ်ကျမအမှုတော်ဆောင်ခေါ်ကျမတခါခါအမှုတော်ဆောင်တော့ဆောင်နေပါပဲဒါပေမဲ့စိတ်ကလေဟာငါဟိုကဖြစ်ချင်တာငါဒါဖြစ်ချင်တာဟုတ်လားငါကနော်တခြားအရာဖြစ်ချင်တာဘာဖြစ်လို့ငါဒါကြီးလာဖြစ်နေရတာလဲဖခင်ကဘာဖြစ်လို့ခေါ်လဲကျမအမှုတော်ဆောင်ကစားတော့နားမလဲပြီးရင်ကျမကအမှုတော်ဆောင်မဖြစ်ချင်ဘူးတခြားအရာဖြစ်ချင်တာဒါပေမဲ့ကျမတိလိုက်တဲ့အရာပါလဲယနေ့ကျမယနေ့နော်ဒီနေ့ကျမဖခင်ခေါ်တဲ့နေရာမှာပဲကျမထိတ်ဆုံးရောက်လာမှာဖခင်မခေါ်တဲ့နေရာမှာကျမသွားလုံနေအချိန်မဲ့ဂုံသွားလိုက်မှာအတက်ပဲကြီးသွားလိုက်မှာဘာမှဖြစ်လာမှာမဟုတ်။အဲကျမတို့အခုချိန်မှာတင်ကိုကိုပြန်ပြီးစမ်းစစ်ဖို့လိုအပ်တယ်။ Great War နဲ့ပဲရောက်ဖို့ယနေ့တင့်တရာထဲမှာငါဘာတွေလုံနေတာလဲရှိလေ။ပြန်ပြီးစမ်းစစ်ပါ။နားလဲလား။နားလဲလား။အေလိရှေကလေထွန်ရမှာမဟုတ်ဘူး။အေလိရှေကနမိတ်လက္ခဏာလုံရမှာ။ဒါပေမဲ့ तू ဘာဖြစ်လဲ။ယနေ့လေထွန်တဲ့အလုပ်မှာ तू အကြိုက်အချိန်ပေးပြီးလုံနေ။မိတ်ဆွေပြောင်းရမယ်။ဒီနေ့တင့်ကိုတင်ပြန်ဆန်းစစ်ပါငါ့ကိုဖျားခင်ဘယ်နေရာခေါ်တာလဲငါမယ်ဘယ်နေပယ်မှာငါ့ရဲ့အသက်တောင်ငါပြန်ပြီးမှယနေ့အလုပ်လုပ်ရမလဲတရားကိုကျမတို့သိဖို့လိုအပ်တာဖြစ်တယ်တချို့တွေကလုပ်ရမယ့်အရာမလုပ်ပဲမလုပ်ရမယ့်အရာသွားလုပ်နေတဲ့ချိန်မှာယနေ့ great work နဲ့ပဲထဲမရောက်လာဘူး good work မှာပဲသူကတန့်နေတာဖြစ်တယ်ရှင်းလားမသိဘူးဟာနားလည်မယ်လို့ထူးယုံကြည်တာဖြစ်တယ်အာမင်အဲ့တော့နောက်ချက်ကျမတို့ပြန်ပြီးဆန်းစစ်ရမယ်အမားတွေနော်အခုကျမပြောနေတဲ့အရာကအမားတွေဆိုတာကကျမတို့အသက်တာထဲမှာ great work နဲ့ပဲဖဲရောက်လာဖွင့်တယ်ကျမတို့အခုကာလမှာမားပြီးမှယနေ့တတိချာချာပေါ့နော်ဟိုဘယ်လိုမျိုးတတိချာအသက်မရှင်တဲ့အရာတတိချာမတိတဲ့အရာတွေကကျမတို့အသက်တာထဲမှာဆုံးရှုံးတဲ့အရာလေးကိုပြောတာနံပါတ်1ကအစီအစဉ်မဆွဲလို့နံပါတ်2ကဖျားခင်တင်းကိုခေါ်ထားတဲ့အရာမလုပ်ဘဲနဲ့မခေါ်တဲ့အရာသွားပြီးလုံနေလို့ဖြစ်တယ်အမားလုံနေလို့ဖြစ်တယ်ယနေ့နောက်ထပ်လူနောက်ထပ်တတိယတစ်ခုအဲ့ဒီအရာကဘာလဲဆိုရင်အဲ့ဒီအရာကဘာလဲဆိုရင်ဖိနှိပ်ခြင်းခံရတဲ့သူတွေဖြစ်တယ်ပြီးတော့ထောင်ချောက်ထဲရောက်နေအဲ့ဒါဘယ်လိုမျိုးလဲဆိုရင်အဖယားကင်ကကိုယ့်ကိုအမှုတော်ဆောင်ဖို့ခေါ်တယ်တိတယ်ဒါပေမဲ့မိဘတွေကအမှုတော်မဆောင်ခံတချို့တွေကဖယားကင်ကတချင်းဆိုဖို့ခေါ်ထားတယ်ဒါပေမဲ့မိဘတွေကဆရာဝန်ပဲဖြစ်ခိုင်းစေချင်တာသူ့သားသမီးဆရာဝန်ပဲအ
ไอ้คำว่ากะลีเนี่ยบ่ผิดแลสาตะโกมาแจ่ฉินแลแจ่แจ่ฉินแลแจ่บ่ผิดแลตรถองจ่านี่ล่ะอะชุบจ่านี่ล่ะน้าเลยล่ะไม่ดีอูเนาะบ่ผิดแล้วอะชู่หลูนี่ก็อะทุไทกูไม่หยอดตาแลซวยอีนี่ तू passionate ผิดนี่ได้อย่าบ่เข้าเป้เนี่ยตะช้าอย่าลงนี่ย่าโหลเลยน้าเลยล่ะไม่ดีอูเนาะดีแท้มาตัวชื่อล่ะไม่ดีอูอาเมนมาชื่อโหลอัดแห่อาเมนอีนี่ตะชู่อะအချုပ်ကြတယ်အချုပ်ကြတယ်ဆိုတာဟိုထောင်ကြနေတာပြောနေတာမဟုတ်မိသားစုတွေရဲ့ဖိနှိပ်ခြင်းတို့မို့လဲတခါကဥလေးအတော်တွေအဆွေမျိုးတွေရဲ့ဒီနေ့သူတို့ရဲ့ချုပ်ဘာလဲထိန်ချုပ်မှုခံရတဲ့အခါမှာကိုလှုပ်ချင်တဲ့အရာမလှုပ်ရဘဲနဲ့မိဘတွေရဲ့သဘောတွေပဲလိုက်လှုပ်တဲ့အခါမှာကိုကထူးချွန်တဲ့လူမဖြစ်လောင်အထွတ်ထိပ်ကိုမရောက်နိုင်အောင်အဲကြောင့်အပေးချင်တယ်မိဘတွေရှိတယ်ကိုသားသမီးတွေရဲ့စုကျေးစုကိုကြည့်ပြီးမှဒီနေ့ပံ့ပိုးပေးဖို့လိုအပ်တယ်ကိုရတတတဲ့မှာလဲတစုံတရားချုပ်ချယ်ကိုမခံပါနဲ့အာမင်တချို့တွေကကိုကိုကြောင့်မမကြောင့်ဒီထဲမှာတော့မရှိဘူးဟာလေလုယာနော်တချို့တွေကလေနော်သမီးစားတွေကချုပ်ချယ်နေတာဟိုကမလို့ရအောင်ဒီကမလို့ရအောင်နော်ကျမပေးချင်တယ်ပန်ပိုးပေးဖို့ဆန္ဒရှိရမယ်နားလဲလားမသိဘူးနော်ဘာဖြစ်လို့တချို့တွေက great work မရောက်လို့ဆိုချုပ်ချယ်မှုတွေကများနေတာအစီးသားတွေများနေတာထောင်ချောင်မိနေတာအဲ့ထဲမှာဒီထဲမှာမပါဖို့လိုအပ်တယ်တစုံတယောက်ကပြောနေလို့တစုံတယောက်ရဲ့လွှမ်းမိုးခြင်းမခံပါနဲ့ဖခင်ခင်တင့်ကိုခေါ်တဲ့နယ်ပယ်မှာတင်ထိတ်ဆုံးရောက်လာဖွယ်အတွက်တင်ဟာဒီနေ့ passionate နဲ့တင်အဲ့တော့အာယုံစိုက်ပြီးလုပ်နိုင်ဖို့လိုအပ်တယ်အာမင်နောက်ထပ်လူတစ်မျိုးကပါလဲဆိုရင်ဒီနေ့အချို့တော့လူတွေကဘယ်လိုမျိုးပါဘယ်လိုမျိုးနယ်ပယ်မှာကြုံတွေ့နေရလဲဆိုကိုပိုင်ဆုံးဖြတ်ချက်မရှိဘူးပြက်သားတဲ့ဆုံးဖြတ်ချက်မရှိလို့ပြက်သားတဲ့ဆုံးဖြတ်ချက်ရှိဖို့လိုအပ်တယ်ပြောကြည့်အောင်ငါပြက်သားဆိုတာဆုံးဖြတ်မယ်တချို့လူတွေကဘာဖြစ်လဲဆိုပြက်မပြက်တော့ဟိုဟာလဲလှုပ်ချင်တယ်ဒီဟာလဲလှုပ်ချင်တယ်မိတ်ဆွေတဲ့တခုခုဝယ်ယူရမယ်တခုတော့တင်ဆွလို့ရမယ်ပေတရုကယနေ့ great work ကိုတွားဖို့ရန်အတွက် good work ကိုဆွလို့ရတာဖြစ်တယ်မိတ်ဆွေတင်လဲ great work ကိုတွားမယ်ဆိုတင် good work ကိုဆွလို့ရမယ်နားလဲလား hallelujah အမေပေတရုကဘာဖြစ်လဲယနေ့တရားဟောဖို့ရန်အတွက်နော်အမှုတော်ဆောင်ဖို့ရတဲ့သူပါလို့ရသူရဲ့နော်ငါးဖက်နဲ့တင်းမောနဲ့ငါးတွေအလုံးထားခဲ့ရတာဖြစ်တယ်။ယနေ့ကျမတို့တခုခုတော့ရွေးရမယ်။ဘဝမှာအမြဲတမ်းသစုံတခုတော့ရွေးချယ်ရတာကြီးပဲ။အဲ့ဒီမှာကျမတို့ good work ထဲမှာပဲမကျင်နဲ့ပါနဲ့ great work ကြီးမြတ်တဲ့အလုပ်ကောင်းမြတ်တဲ့အလုပ်ထဲမှာရွေးချယ်ဖွင့်တယ်ကျမတို့တချို့အရာကိုစွန့်လို့ရဖို့လိုတယ်။ယနေ့ကျမတို့ဖျားတကယ်ခိုင်းတဲ့အရာကိုလှုပ်ဖွင့်တယ်ကျမတို့သွားဖွင့်ရတော့လိုအပ်တာဖြစ်တယ်။အာမင်ကျမရဲ့တတားထဲမှာလည်းအလိုမျိုးပဲယနေ့ကျမတို့ဆုံးဖြတ်ချက်ချရတာဖြစ်တယ်ရွေးချယ်ရတာဖြစ်တယ်ယနေ့ကျမလည်းနော်ပြီးခဲ့တဲ့လွန်ခဲ့တဲ့9နှစ်6နှစ်ကကျမလည်းကနေဒါတွားဖို့အစီအစဉ်ရှိပါတယ်ဒါမဲ့အမှုတော်ဆောင်ဖို့ဖျားခေါ်ထားတဲ့အခါမှာကျမလည်းနော်ကနေဒါတွားရမယ့်အရာကိုကျမစွန့်လွတ်ပြီးမှမလေးရှားမှာနေခဲ့တာအမှုတော်ဆောင်ဖို့ဖြစ်တယ်ဒါကြောင့်ဖျားတကယ်ကျမပြောတယ်ကိုရောသမီးစွန့်လွတ်ပြီးမှအမှုတော်ဆောင်ရတာနော်ဖျားတကယ်မချီးမြှောက်လို့မရအောင်ဖျားတကယ်ကောင်းချီးမပေးလို့မရအောင်ဖျားခင်မျက်နှာကြာမပေးလို့မရအောင်အမှန်ကန်စက်ကတ်ထားတာနော်ကိုရောအမှန်ကန်တော့ကောင်းကြီးပြန်ပေးရမယ် challenge လောက်တာဖြစ်တယ်အဲ့ဒီရှယ်တတမှာဘာကြုံတွေ့ရလဲအဲ့ဒီရှယ်တတမှာလည်းလို့ပဲ great work ကိုတွားဖွင့်နေ good work ကိုသူစွန့်လို့ရတာဖြစ်တယ်သူငန်းသူနွားနွားနွားလေးနဲ့လေထနာတော်ရန်တော်တယ်အလုတ်တွေ့ကြုံရှိနေကြပြောမဆိုအရင်အစဉ်ပြေနေတဲ့အလုတ်ဖြစ်တယ်သူမိပါတယ်သူဟာထောက်ပံ့ချွေးမွေးတဲ့တူဖြစ်တယ်ဒါပေမဲ့သူဘာဖြစ်လဲအဲ့ဒီ great work ကို तू ဆွမိ great work တဲ့ကိုသွားတဲ့အခါမှာ तू ဆွလို့ရတာဖြစ်တယ်။လုံနေကြအလုပ်တွေကိုဆွလို့ရတာဖြစ်တယ်။နေထိုင်တဲ့ပုံစံတွေဆွလို့ရတာဖြစ်တယ်။ကျမဆိုရင်ဒီလိုမျိုး one set ဝတ်ထားတာအရန်ကြိုက်လို့တော့မဟုတ်။အမှုတော်တောင်စရောဝတ်တာဖြစ်တယ်။ဟုတ်လား။ဒီမိတ်ဆေတဲ့တာတဲ့မှာလဲ good work ကနေတင် great work သွားချင်အချို့တွေဆွလို့ရမယ်။နေထိုင်တဲ့ပုံစံတွေအချို့တွေဆွလို့ရမယ်။အတွေးခေါ်တဲ့ပုံစံတွေဆွလို့ရမယ်။ဒီနေ့မိတ်ဆွေတင်းရဲ့အသက်ရှင်မှုတွေကိုအချို့တွေပြောင်းလဲလုပ်ရမယ်။ကျမကဒီလိုမျိုးပုံစံဝတ်တာတိတ်မကြိုက်ကျမက free ဝတ်တာကြိုက်တယ်။နော်ဟူဒီတွေနဲ့နော်ဘောင်းဘီနဲ့ပြီးဘိုးဖနဲ့အဲ့ဒါအရင်ကြိုက်တယ်။နော်အဲနော်ထောက်ခံပေးရလူရှိတယ်။ hallelujah ။အာမင်။ဒါပေမဲ့ကျမဘာလုပ်ရလဲ။အော်ကိုတရားဟောရမယ်ဆိုတော့ဘာဖြစ်လဲ။စူးစမ်းပြီးဝတ်ရတာပေါ့နော်။ဒါကြောင့်မလို့မနေကိုနော်ပြောချင်တော့ good work ကနေကျမ great work ကိုတောင်းဖွင့်တယ်။အချို့ရတယ်ကျမတို့စွန့်လို့ဖို့လိုအပ်တယ်။Hallelujah. Amen. ဒီကျမအပြောဆိုအချို့ပြောဆိုတွေပြောလို့မရတော့ပိုကောင်းတဲ့အရာပြောဖွင့်နေကျမအပြောဆိုတွေပြောင်းလဲဖို့လိုအပ်တာဖြစ်တယ်. Hallelujah. Amen.
ဒါကြောင့်မိတ်ဆွေဒီမှာရှင်ကိုပိုင်ဆုံးဖြတ်ချက်เนาะကျွန်တော်တို့ကိုယ်တိုင်မှာကျင်းနေရှိဖို့လိုအပ်တာဖြစ်တယ်เนาะနောက်တစ်ခုကပါလဲဆိုရင်တချို့တွေကခံစားချက်အသက်ကြအယံမြန်လို့ဖြစ်တယ်ဘေးကလို့ပြောလိုက်ခံစားချက်အသက်အကြမမြန်နဲ့တချို့တွေကလေတနေရာမှာငြိမ်ငြိမ်ဩမနေဘူးအဲ့ဖွဲ့တွေဒီထဲမှာရှိလားရှိလားဖျားကြောင်းလားဆိုတချိန်လုံးအိမ်ဒါပဲသွားနေတဲ့ဖွဲ့တွေဟုတ်စေဇွန်တပါရဲဆိုတချိန်လုံးကင်မရာပိတ်ပဲပိတ်နေပိတ်လားဖွင့်လားပိတ်လားဖွင့်လားနဲ့အဲ့ဒီမှာဒီထဲမှာပါလားဟလာနော်တစုံတစ်ခုလောက်ခိုင်းပြီဆိုမငြိမ်ကုန်မငြိမ်တို့တို့ကြည့်လိုက်ဒီလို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 ဖြစ်နေတာအဲ့လို stable မဖြစ်ရင်လေအစ်မပြေဘူးအဲ့လို stable မဖြစ်တဲ့လူက great wall နဲ့မထိုက်တန်ဘူးမိတ်ဆွေ great wall ထဲမှာတွားချင်းသင်ဟာ stable ဖြစ်ဖို့လိုတယ်တတမတ်ထဲရှိနေဖို့လိုအပ်တယ်တချို့ကတတမတ်ထဲမရှိဘူးခဏနေဆိုရင်သမင်းဟင်းချက်တဲ့နေရာ mastership ဖြစ်ချင်းပဲခဏဆိုအဆိုတော်ပြန်ဖြစ်ချင်းပဲအခဏဆို guitar တီးရလို့ဖြစ်ချင်းပဲဟာခဏဆိုရင်တော့ငါစာရေးဆရာပဲလို့တော့ကောင်းပါတယ်ဟုတ်လားသူပဲတစ်ချိန်လုံးပြောင်းနေတာခဏနေဆိုဟိုလှုပ်လှုပ်လိုက်ဒီလှုပ်လှုပ်လိုက်ဘေးအရာကသူတူလဲမတည်ဘူးဖြစ်နေတာဖျားတော်မှာဖျားတခင်တော်မှာသူ့ကောင်းကြီးပေးတော့မယ်ဆို तू ကဘာဘေးဘေးအိုးအလုပ်နေရလဲဖျားတော်ကောင်းရှုပ်ကုန်တယ်ခဏနေဂီတာတီးတော့မလို့လို့ခဏဟင်းချက်တော့မလို့လို့နဲ့အခဏစာရေးတော့မလို့ဘေးအောင်ကောင်းကြီးပေးရမလဲဘေးအောင်ဖျားတခင်တည့်အထွတ်ထိတ်ကိုရောက်ထားမှလဲတချို့လေအဲ့လိုဖြစ်နေတာခံစားချက်အသက်ကြအရန်များတဲ့အရာမိတ်ဆွေအဲ့ဒီအရာကကျွန်တော်တို့ဘဝကိုဆုံးရှုံးစေတာဖြစ်တယ်တတမတ်တဲ့ဖြစ်နေဖို့လိုအပ်တာဖြစ်တယ်။ဘေးရလူပြလာနင်းတတမတ်တဲ့ဖြစ်ဖို့လိုတယ်။ဟာလေလုယာ။အာမင်။ဖခင်တကယ်လည်းတရားနာမှာကောင်းချီးပေးလို့ရမှာဖြစ်တယ်။အမမတဲ့လည်းဖခင်တကယ်တကားတွေဖွင့်ပေးမှာဖြစ်တယ်။အဲ့တော့ကျွန်တော်တို့နားလေဖို့လိုအပ်တယ်။အကြောင်းလူတော်မင်းများက great work ထဲမှာဘာကြောင့်မရောက်လာတာလဲ good work ထဲမှာဘာကြောင့်တချို့တွေက stuck ဖြစ်နေကြတယ်ဆိုဒီအချက်တွေကြောင့်ဖြစ်တယ်။နောက်ဆုံးတစ်ခုကပါလေဆိုရင်အချိန်ဖြုံးနေလို့ဖြစ်တယ်။ဘေးရလို့ပြောလားအချိန်မဖြုံးနဲ့ဟာလေလုယာအင်းဒီကျမတို့ကပစ္စည်းတွေဝယ်ရင်တော့ဈေးအကြီးကြီးတွေကျမတို့ဝယ်ကြတယ်အချိန်တွေကိုဝယ်ပါဟာလေလုယာအချိန်တွေကိုကျမတို့ကယူနှုတ်ဖို့လိုအပ်တယ်တချို့အချိန်ဖြုံးနေတာအင်းဒီ good work ထဲမှာနေပြီးအေးဆေးပဲနေနေတာ great work ကိုတွားမယ်ချိန်တန်နေပြီဒါမဲ့ဘာဖြစ်လဲ तू က good work ထဲမှာပဲအေးဆေးအချိန်ဖြုံးနေတာဆေးလီတာလား assistant ပဲအဆင်ပြေတာ assistant ကလုံးဘာမှမပူပြင်းဘာမှတိတ်အလုပ်လုပ်ဆရာမလို့တရားလည်းတိတ်ခေါ်ဆရာမလို့အေးဆေးဟလာတလာမှာတစ်ခေါက်လောက်ပဲ great work သွားလေကိုကိုရဲ home sale စလေကိုကိုရဲ home sale စရင်ကိုကိုရဲပတ်တိုင်းဟောရတော့တာဖြစ်တယ်အဲ့ဒါခမတေးရချင်းတိုးတက်လာတာဖြစ်တယ်ဒါမဲ့တချို့ကမစအောင်ဒီလိုပဲနေနေတာအခွင့်အရေးလည်းရှိတယ်ကိုလည်းလုံနိုင်တယ်တိတ်တယ်ဒါမဲ့ဒီလိုပဲနေတာဒီ good work မှာပဲကျင်လည်နေတာတိလားအချိန်မဖြုံးနဲ့တင်ရောက်တင်တာကြာပြီတင်အောင်မြင်တဲ့တာကြာပြီအချိန်ဖြုံးတာဘာတွေနဲ့အချိန်ဖြုံးလဲတိလား entertainment တွေနဲ့အချိန်ဖြုံးတာ facebook တွေနဲ့အချိန်ဖြုံးတာတယ်ဇက်ကားကြည့်ရတဲ့အချိန်ဖြုံးတာတယ်တချို့တွေကဘာဖြစ်လဲတငယ်ချင်းနဲ့ပါတီတက်တာအချိန်ဖြုံးတာတယ်တငယ်ချင်းနဲ့မုတ်လောက်စားပြီးအချိန်ဖြုံးတာတယ်ဘာအရင်မကြည့်တဲ့နေရာတွေနဲ့အချိန်ဖြုံးတာတယ်မိတ်ဆွေအချိန်မဖြုံးနဲ့အချို့တွေက great work ကိုဘာကြောင့်မရောက်ဆို good work ထဲမှာအချိန်ဖြုံးနေကြတဲ့လူတွေဖြစ်တယ်အချိန်ဆိုအရန်တန်မိုးရှိတာဖြစ်တယ်ရတာချင်းအတူတူကျမတို့အကောင်းဆုံးအသုံးချရမှာဖြစ်ပါတယ်။ဟာလေလုယာအာမင်။ဒီနေ့မိတ်ဆွေသင်အကောင်းတဲ့အချိန်တွေကိုသင်ဘေးအရာကိုမလုပ်မလဲသင်ဆက်လုပ်ထားဖို့လိုအပ်တယ်။ဒီနေ့တချို့ကအချိန်အလကားဖြုံးနေတာ။မိတ်ဆွေအချိန်နဲ့ဟာတန်ဖိုးရှိတာဖြစ်တယ်။မနေ့က Grace Night မှာဆရာမဆရာပြောတဲ့တရားဟောချက်နားထောင်ကြည့်ပါ။အချိန်ဆိုတာစက္ကန့်နဲ့များကျမတို့ကတန်ဖိုးရှိနေတာ။အာမင်။တည့်တရာထဲမှာရွေးချယ်ပါ။အချိန်ရတဲ့အချိန်မှာမလုပ်ပါ။ကြိုးစားပါ။အမေအချိန်ရတဲ့အခါမှာလှုပ်ထားပါကျမတို့ဒီနေရာမှာ Facebook တွေတုံးလို့ရတယ်ဆိုပြအမျိုးမဲမတုံးနဲ့ Line Wi-Fi ရတဲ့အရာတွေကကျမတို့ကောင်းတဲ့အရာတွေကိုကျမတို့အသုံးချဖို့ရန်အတွက်ဖြစ်တယ်အမေယနေ့ကျမတို့တင်ယူဖို့ရန်အတွက်ဖြစ်တယ်လေ့လာဖို့ရန်အတွက်ဖြစ်တယ်ကျမတို့ကဘာဖြစ်လဲဆိုရင်ယနေ့ကျမတို့ Great Work ထဲမရောက်လာတာကျမတို့အချိန်ဖြုံးနေတာအခွင့်အရေးရရတာနဲ့ကျမတို့မလုပ်ဘူးဖြစ်နေတယ်မိတ်ဆွေအချိန်မဖြုံးပါနဲ့အချို့တွေကအချိန်ပဲနေရဘယ်နေရာလေးတော့ဖြုံးနေလဲတော့မသိဘူးနော်အချိန်ကတော့တွန့်တူကုန်သွားပဲတနစ်တနစ်အသက်ကြီးလာတာမဟုတ်အသက်ကြီးလာတဲ့သူမဖြစ်ရအောင်အာမင်ယင်းနေ့ဘာဖြစ်လဲ wiser ပညာရှိတဲ့သူဖြစ်လာဖို့လိုအပ်တယ် hallelujah အာမင်အကြောင်းမို့ဒီမှာရှိရင်ကိုမောင်မပြောအချိန်မဖြုံးပါနဲ့เนาะအချို့တွေကကြတော့เนาะဟိုဈေးတော့မဝယ်ဒါမဲ့ဈေးဝယ်တဲ့ဟာတွေကြီးပြီးအချိန်ကုန်လား
နော်မိန်းကလေးတွေတော်တော်များပါလားဈေးမဝယ် shopping ဟာတွေကြီးပြီးမှလည်းအချိန်ကုန်တာအဲ့ထက်မှဒီထက်လူမပအောင် hallelujah အာမင်ကိုယ့်ရဲ့နေပယ်မဟုတ်တာအချိန်မကုန်ပါနဲ့နော်ဆရာမဆရာစကားတစ်ခုပြောဖို့ကရန်အကောင်းကြီးရတူပါပြဆိုကိုနဲ့မဆိုင်တဲ့အရာတွေဘာဖြစ်လို့အချိန်ကုန်ခံနေမှာလဲတဲ့အချိန်ကုန်ခံပါနဲ့ကိုနဲ့ဆိုင်တဲ့အရာပဲအချိန်ကုန်ခံပါတချို့ကိုနဲ့မဆိုင်တာလို့ပြောတဲ့အခါမှာလေကျွန်မပြောပြမယ်။ယနေ့သင်ကမင်းသားဖြစ်လာမယ်သူမဟုတ်မင်းသားလေလာရေးအဲ့ဒါတွေမလုပ်နဲ့လေအဲ့ဒါကတင်းတယ်ဘာမှအကျိုးမရှိဘူး။နော်သင်ကတရားဟောဆရာဖြစ်လာပြီဆိုတရားဟောဆရာဟာလေလာလေ။ဟုတ်လား။သင်ကသမင်းချက်မှာမဟုတ်ဘဲနဲ့သမင်းချက်တာပဲအများကြီးသွားမကြည့်နဲ့။အမေသင်သမင်းချက်မဲ့လူလည်းမဟုတ်ဘူးဟုတ်တယ်မလား။အမေဆိုတော့ကျွန်မလည်းတစ်ခါကလည်းပဲအဲ့ဒါစားရှောင်းရင်ပိုဆိုးတည်းအစားတော့ရမ်းစားချင်လို့သူများချက်တာခက်ခက်သွားကြည့်တယ်။ပြီးတော့ကိုကိုရမိုင်းလောက်တယ်ငါထင်းချက်မဲ့လူမဟုတ်ငါအဲ့ဒါနဲ့အချိန်ကုန်ရမှာမဟုတ်ဘူးเนาะငါတရားဟောချက်နားထောင်မယ်ငါတရားဟောဆရာမဖြစ်လာရမှာဟာလေလုယာအာမင်အဲ့မိတ်ဆွေတည့်ရတဲ့တဲမှာလေတခါကတည့်လုံးမဲ့ဟာမဟုတ်ပဲအချိန်သွားမကုန်ခံပါနဲ့နားလေလားကျမတို့တခါကကြိုက်ကိုကကိုလုံးရမယ့်အတွက်ကြည့်ရမှာလေအဲ့ဒါကိုမဟုတ်ပဲနဲ့ကျမတို့တခြားအသွားကြည့်မြအချိန်ကုန်တာဖြစ်တယ်တချို့တွေရည်နေရနော်ကိုပြောတာပဲနေပါပါ hallelujah amen အကိုမလုံးမဲ့နေပေတဲ့အချိန်မကုန်ခံပါနဲ့တချို့ကတည်င်းထောက်လိုင်းရေးတွေဆိုအရင်စိတ်ဝင်စားလေတင်ထောက်လိုင်းရေးလုံးမှာမဟုတ်တာအဲ့ဒါကြည့်ပြီးပါလုံးမှာတော့ဟုတ်တယ်မလားအဲ့တော့ကျွန်တော်ကိုမလုံးမဲ့ဟာတော့တွားချင်းကုန်ခံမနေနဲ့တင်လုံးရမဲ့တဲ့အချိန်ပေးပါ amen amen တော့ကျွန်မအားပေးခြင်းဒီနေ့ပါကျွန်မတို့အတိုက်ပြောင်းဖို့လိုအပ်နေပြီ hallelujah amen အဲ့အချက်တွေကိုကျွန်မတို့မှတ်ထားပါ amen ဒီနေ့ကျွန်မတို့အမားလုပ်နေတဲ့အရာတွေဒီနေ့ကျွန်မတို့ good work ထဲမှာကနေပြီး great work ကိုပြောင်းဖို့ရန်အတွက်ကျွန်မတို့နေ့စဉ်အမားလုပ်နေတဲ့အရာတွေကဒီအချက်တွေဖြစ်ပါတယ်ကျွန်မတခါပြန်ပြောမယ်အချိန်ကိုတေချာအစီအစဉ်မဆွဲလို့အစီအစဉ်မဆွဲလို့เนาะပြီးရင်ဒီနေ့ကျွန်မတို့ကနောက်တစ်ခုကကိုယ့်ရဲ့အရေးချင်းကိုအလွဲသုံးနေလို့ဖြစ်တယ်เนาะကိုလုပ်ရမယ့်အရာတစ်ခုဒါမဲ့ကိုကတခြားနေရာတွားပြီးအချိန်ကုန်နောက်တစ်ခုကဘာလဲဆိုရင်ဒီနေ့ကျွန်တော်ဖိနှိပ်ချင်းခံရတယ်ထောင်ချောက်ထဲမှာရောက်နေတဲ့အရာတွေဖြစ်တယ်ပြီးတော့တစ်ခုကကိုပိုင်ပြတ်တားဆိုတာဆုံးဖြတ်ချက်မရှိလို့ဖြစ်တယ်เนาะဆုံးဖြတ်ချက်မရှိလို့နောက်တစ်ခုကခံစားချက်အသက်ကြအရန်များနေလို့ဖြစ်တယ်နောက်တစ်ခုကအချိန်ဖြုံးနေလို့ဖြစ်တယ်နောက်ဆုံးတစ်ခုကတော့ယူပါယုံမရှိလို့ဖြစ်တယ်ယူပါယုံမရှိဘူးကျမကယူပါယုံရှိတယ်တရားကြရင်တရားဟောဆရာမဖြစ်လာမယ်မေဂါချာချ်မှာဦးဆောင်တယ်ကျမတို့ဆရာမဆရာအမြဲတမ်းပြောတယ်မေဂါချာချ်ပြရမယ်ဆရာမလို့ပြောပြီးဆိုတော့ကျမလည်းအမြဲတမ်းဆုံးပြတယ်ငါတို့ဆရာမအဲ့ဒါတော့ငါတို့လည်းအဲ့ကိုတွားရတော့မယ်အဲ့တော့ငါပြင်ဆင်မယ်ပိုဆက်ကမယ်အာမင်ဒီနေ့ကျွန်တော်အဲ့လိုမျိုးသွားဖို့ပြင်ဆင်ဖို့လိုအပ်တာဖြစ်တယ်ယူပါုံရှိဖို့လိုအပ်တာဖြစ်တယ်မိတ်ဆွေတင်ယူပါုံမရှိရင်ကြံခဲလိမ့်မယ်ကျမအမြဲတမ်းပြောပါတယ်တင်ယူပါုံမရှိရင်သူများယူပါုံနောက်မှာအလုပ်လုပ်ရလိမ့်မယ်တင်ယူပါုံရှိရင်တင်ယူပါုံနောက်မှာလူတွေအလုပ်လုပ်လာလိမ့်မယ်နားလဲလားအဲ့မိတ်ဆွေယူပါုံရှိပါတင်ကိုဖျားခင်ခေါ်ထားတဲ့နေပယ်မှာအထွတ်ထိပ်ရောက်တဲ့အထိကျွန်တော်သွားဖို့လိုအပ်တာဖြစ်တယ်အာမင်ဒါကြောင့်ဒီနေ့မှာကျွန်မနှုတ်ခွတ်တော့ပြောချင်တဲ့အရာကဒီနေ့ပေတရုနဲ့အေလိရှဲကိုကြည့်ပါဒီနေ့သူတို့ဟာ great good work ဆိုတဲ့နေပယ်မှာပဲကျင်လည်နေတာမဟုတ်ပါ great work တဲ့ကိုသူတို့ကတွားတာဖြစ်ပါတယ်ဒီနေ့ဘဒူးမတွားမှနောက်ကျတယ်ဆိုတာမရှိသေးဘူး hallelujah ဘဒူးမှနောက်မကျဘူး hallelujah ကျမ်းစာထဲမှာဒီနေ့ပုဂ္ဂိုလ်တစ်ယောက်ကိုကြည့်လိုက်ယောရှုနဲ့ဘဒူးလဲကာလက်ကအသက်80ရောက်တဲ့85နော်အသက်80ကျော်ရောက်တဲ့ခါမှာ तू ပြောတယ်ဖယားတကင်ငါ့ကိုဂရီတဲပဲဒီတောင်ငါယူမယ်တဲ့ तू ကတကယ်ဆိုအသက်ရမ်းချိနေပြီလေကျန်တဲ့လူငယ်လေးတွေဘာဖြစ်လို့မစာငတ်တာလဲအသက်ကြီးရဲ့လူကစာငတ်တယ်မိစေဒီလေးတင်းတဲ့ကျမတို့လည်း good work ထဲမှာပဲမတွားပါနဲ့ great work ကိုပြောင်းရအောင် hallelujah amen ဒီနေ့ကြီးမားတဲ့အရာကိုတောင်းဆိုရအောင်ဒါကြောင့်ကာလက်ဆိုတာစံစာထဲမှာနမိကြံခဲ့တာဖြစ်ပါတယ်Hallelujah. ဒီနေ့ तू ဟာ तू ကောင်းစားတာပဲမဟုတ်တော့ကာလက်ကတက်80ကျော်ပြီဆို तू အများကြီးမကြံတော့ဘူး။ဒါပေမဲ့ तू ဒီတောင်ကိုတောင်းခဲ့တာသူ့ရဲ့သားစဉ်မြေးဆက်တွေတော့ဖြစ်တယ်။ဒီနေ့ဒီမှာရှေ့ညီကိုမောင်မားတွေကျမတို့ဟာဒီနေ့ကြီးမြတ်တဲ့အလုပ်ကိုသွားတဲ့အခါမှာနောက်ထပ်သားစဉ်မြေးဆက်ကိုကောင်းကြီးမင်္ဂါဖြစ်စေမှာဖြစ်တယ်။တင်လန်းဖောက်ထားပြီးနောက်ကလူလန်းတက်ရရမ်းလွယ်တယ်။ကျမတို့ခေါင်းဆောင်ဆက်ဆက်မတွေဟာဒီနေ့အသင်းတော်အရှိကနေဒီမှာလန်းဖောက်ထားပေးကြတာဖြစ်တယ်။ဒါကြောင့်ကျမတို့ကတက်လန်းဖို့ရတဲ့ကျမတို့ကပြင်ဆင်ရမယ်။ကျမအရန်ခံစားရတယ်။ဒီနေ့ဒီအတင်းတော်နော်ဆရာမဆရာကအတင်းတော်စားပြီးတော့ဦးဆောင်နေလုပ်တယ်။ဆရာမတွေကနော်လမ်းဖောက်ထားတဲ့ခါမှာကျမတို့ကတက်ရတာအရန်လွယ်တာဖြစ်တယ်။မိတ်ဆွေတန်းဒီမှာလဲတင်းတို့လည်းခွင့်ရရှိတယ်။အားလုံးအတွက်ဖခင်ကခွင့်ရပေးထားတယ်။တက်လမ်းပါဟာလေလုယာ။အတင်းတော်ကကြီးမားတယ်တွားတယ်ကျမတို့ကလည်းတွားရအောင်။ဟာလေလုယာ။အမေကျမတို့အဲ့ဒါမတွားချင်ဘူး great work နဲ့ပဲတော့မတွားချင်ဘူးဆိုကျမတို့ good work မှာပဲနေကြံခဲ့လိုက်မယ်။အဲ့ဒီ good work မှာနေတဲ့လူတော်များကလေ bus light တွေများလာတယ်နော် bus light တွေမဖြစ်ပါစေနဲ့အာမင် great work နဲ့ပဲသွားရအောင်မိတ်ဆွေလူကလေဒီနေရာမှာပဲနေတာကြာတယ်လူကပြင်းလာရင်လေရှောက်လို့တော့တာဖြစ်တယ်အချိန်မအားအောင်နေပါ good
ကိုဘောနေပဲတော်ဖို့ပြင်ဆင်ရအောင်ဟာလေလုယာကြီးမြတ်တဲ့အလုပ်ကိုတော်ဖို့ပြင်ဆင်ရအောင်ကောင်းတဲ့နေရာလေးမှာပဲကျင်လည်ပြီးမနေတော့နဲ့ကောင်းမြတ်တဲ့အရာကြီးမြတ်တဲ့အဆင့်ထိကျွန်တော်တက်လန်းဖို့လိုအပ်နေပြီဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်အချိန်တန်းဟာတိတ်ကိုတန်ဖို့ရှိရဒါကြောင့်ကျွန်တော်တို့တတတာထဲမှာယနေ့ဘာလုပ်ရမလဲယနေ့ဒီအချက်၃ချက်ကိုကျွန်တော်တို့ဂရုစိုက်ပြီးလုပ်ရအောင်အာမင်ယနေ့ကြီးမြတ်တဲ့အလုပ်ကိုတော်ဖို့တင်ကိုယ်တိုင်ရဲ့နံပါတ်၁ဆုံးဖြတ်ချက်ချပါနံပါတ်2အသက်အတ္တအချိန်တွေကိုစီမံခန့်ခွဲပါအချိန်တွေကိုပြန်ပြီးမှဆန်းစစ်ပါဘယ်အရာကိုတင်အချိန်ပေးနေရများနေလဲနောက်ဆုံးအချက်ကပါလဲတင့်ရဲ့အရေးအချင်းတွေကိုအရေးအသွေးကောင်းလာဖို့ရန်အတွက်တင်ရင်းနှီးမြုပ်နာပါဒါဆိုရင်နေ့တင်ဟာယနေ့အတိုက်ပြောင်းလို့ရတဲ့သူဖြစ်လာမှာဖြစ်တယ်ဟာလေလုယာအာမင်ယနေ့ပိတ်ဆွေအားလုံးပဲမတက်ရရအောင်ကျွန်တော်တို့ဆက်ကပ်ရအောင်ဘုရားသခင်ကိုကျွန်တော်တို့ပြောရအောင်ကိုတော်ကျွန်တော်ကျမရဲ့အတ္တအแทမှာအတိုက်ပြောင်းခြင်းနဲ့နော်တော်ချင်တယ်တမိုင်းတွင်ကြံခဲ့တဲ့သူဖြစ်ချင်တယ်ကျမတို့ဆန္ဒရှိအောင်ဖယားရခင်ကကျမတို့အတင်းတော်မှာရှိအတင်းတို့တင်သားတွေအဲ့နယ်ပယ်ထိရောက်စေချင်တာဖြစ်တယ်ဒီထဲမှာဘန်ကုမ္ပဏီတွေလုပ်မဲ့သူတွေဟာလေလုယာလိုအပ်တယ်ဘန်ထောင်မဲ့သူတွေမလေးရှားမှာမြန်မာလူမျိုးတွေဘန်ကုမ္ပဏီမှာလုပ်မဲ့လူဘန်ထောင်မဲ့သူတွေလိုတယ်ကျမအရင်ခန့်စားရတယ် properties အိမ်တွေမှာလုပ်မဲ့သူတွေလိုအပ်တယ်ဟာလေလုယာနော်ကျမတို့နော်ကျမတို့နိုင်ငံခြား brand တွေပဲကျမတို့ဝယ်တဲ့လူမဟုတ်ဘူးကျမတို့ကိုယ်တိုင် brand ထောင်တဲ့သူတွေဖြစ်ရမယ်ဒီနေ့တင်ကိုယ်တိုင်းက brand ဖြစ်နေဖို့လိုအပ်တယ်။ hallelujah amen ဒီနေ့ကြီးမားကြီးမြတ်တဲ့နေပယ်တက်လန်းရအောင် hallelujah အဲ့အတွက်တင်ဖို့ကပေးရမှာပါဒါမဲ့ပေးမယ်လို့ဆုံးဖြတ်ချက်ချရအောင်။နှဆိုင်တဲ့နေပယ်ကိုကျွန်တော်တို့တွားရအောင် hallelujah အဲ့ဒီ20ဆိုရထိတ်ဆုံး20ဆိုရနေပယ်ကိုကျွန်တော်တို့တွားရအောင် amen ဒီနေ့ဖျောက်ပြောင်းကိုရောကျွန်တော်ကျွန်မအတိုက်ပြောင်းတော့မယ် hallelujah ဒီအတိုက်ကိုကျွန်တော်ဖျက်ဆီးလိုက်တော့မယ်အတိုက်အသစ်ကိုပြန်တွားမယ် hallelujah